ตาใดมาใจเพียงเป็นอันนี้ตาใดมาใจเพียงลีดาช่องอาจารย์อีวาพันธ์สินจิโรอาจารย์อีวารู้อภิจูหลงปีนอกพยาเนี่ยเข็งกว่ากว่าล่ะกาได้ที่บลาจาได้ลีดาช่องนี่ลีท่องจากาได้ยังหูเป็ดนี่ลูกเยตะตันบล็อกจันเนาะดิ20,000โหก้าดันหูเป้สวย2,000 3,000ก้าดันหูเป้3,000ลูกเยตะตันหา2,000สิ2,000แท้อ่ะเป็น1,000ปี้ดวาบิเลย2,000ปี้ดวาบิหอบิเนาะ2,000ปี้มาพญาทิขินเยอลุลุนี้คิดตะคู่ทับอย่างหมดနိုင်ငံတော်คิดလို့ခေါ်တယ်ကျေးဇူးတော်คิดကုန်တယ်နှစ်2000ပြည့်ရင်ကျေးဇူးတော်คิดကုန်တယ်ဟုတ်ပြီလားကဲကားတိုင်းမတိုင်ခင်အရင်ဥယျာဉ်မှာတော့ဘုရားကိုพญากะอาดัมกูผันซินซากะอาดัมมาอภิมชิบูอาดัมอะตัตตังอะปี่สงปี่สงจินชิเดขันธากูก้องนี่สิทธิ์แลก้องนี่วิญญาณแลก้องนี่ไอ้ไอ้เฉิงกะอภิมจูลุนเข็งกะสุญิลูซีโพพญาณีตันลาตุ่ยเออลูกะแลพญาโตตุ่ยนี่พญาก็ญาณชิ้นสั่นลาตุ่ยล่ะดูพี่ยินญาณชิ้นสั่นสกาเปาะดิยินๆนี่ๆนี่เด้ลูกอ่ะพญาสกาเปาะตันจ้ายาเด้พญาโหเลยเมียนอ่ะเด้ดาบิเมอาดันดีอภิจูหลนปีนอกพญาเนี่ยเสร็จปัดตัวเลยกินกว่าตัวเลยสรุปพญาโหเมียนได้ล่ะเมียนครับอาดัมမမြင်ရတော့သူလို့သူတာတမီမြေမြင့်တာစင်မြေစက်အားလုံးလည်းဖျားကိုမမြင်ရတော့ဖျားကိုမမြင်ရရုံမကောင်ဖျားထံလည်းချင်းကလို့မရတော့ဖျားထံချင်းကလို့လည်းမရတော့အဲ့တော့ဖျားပဲရောက်သွားတယ်ဖျားပဲရောက်သွားတယ်ဖျားဟာသူကောင်းခင်ဘုံဖျားနိုင်ငံမှာပဲဖျားနေတော့တယ်ဟုတ်လားအဲ့တော့လူကရောဒီကဘာမြေကြီးရောအစတော့ကဒီကဘာမြေကြီးကလူဝပိုင်းနေလူဝအုပ်ဆိုးတယ်ဒီကဘာမြေကြီးပေါ်မှာလူဒီအစင်အမြင့်ဆုံးဖြစ်တယ်အာနာရှိဆုံးဖြစ်တယ်ဖို့ဖရာရဲ့ဖုံးတကူလေလူမှရှိတယ်ရှိရှိသမျှတတ္တဝါအလုံးတရိစ္ဆာန်အလုံးလူကိုယူတည်တယ်လူကဖရာပဲဒီလောကဒီကဘာမြေကြီးမှာလူကဖရာပဲအရှင်သခင်ပဲဘုရင်ပဲမင်းပဲဒီဘွက်ဒီလူစီမှာရှိဒါပေမဲ့လူကိုနှဆိုးဖန်ဆာသွားပြီးတဲ့နောက်ဒီကဘာကြီးဟာဘသူလက်ထဲရောက်သွားလဲဆာဒနှဆိုးလက်ထဲရောက်ရုံမကဘူးလူရဲ့ယာထူးတွေဤလောကကြီးမင်းဤလောကကြီးဖျားဤလောကရဲ့အရှင်သခင်ဆိုတဲ့လူရဲ့ဘွက်အာလုံးလည်းဘသူပိုင်သွားတယ်ဆာဒနှဆိုးပိုင်သွားတာလူစီရရသွားတာကောင်းကင်ကနှင်ချတော့မှသူကအာနာမရှိဘူးယာတူမရှိဘူးသူနှင်ချခံရတော့မှလူစီကအဲ့ဒီယာတူရပြီးတော့ဒီကဘာမြေကြီးဟာနတ်ဆိုးအုပ်ဆိုးသွားတော့နတ်ဆိုးပိုင်သွားအဲ့တော့ဒီကဘာမြေကြီးကိုနတ်ဆိုးပိုင်သွားတာနှစ်ဘယ်လောက်ကြာလဲ၄ရက်ပြောလိမ့်နှစ်၄တောင်ကားတိုင်းမတိုင်ခင်တိကြာနေတယ်
ဒီကဘာမြေကြီးကိုဘသူပိုင်နေဆိုနတ်ဆိုးပိုင်သွားတယ်ဆိုဘသူမပိုင်တော့ဘူးလေလူကမပိုင်ဘူးလူကမပိုင်တော့ဘူးဘသူမပိုင်တော့ဘူးလေလူကမပိုင်တော့လူမပိုင်ရတလူဖျားပါမပိုင်တော့ဒီကဘာမြေကြီးကိုဒါနဲ့ဖျားကိုယုံကြည်သူဆူတောင်းရင်ဘယ်လိုဆူတောင်းလဲကောင်းကင်ဘုံ၌ရှိတော်ဖျားကျွန်တော်တို့ကိုဘုန်းကြီးပါဦးကျွန်တော်တို့ကိုထံကြွလာပါကျွန်တော်တို့ကိုကယ်ပါကောင်းကင်ဘုံနဲ့ရှိတော်ဖရာဆိုပြီးတော့ဖရာကိုယုံကြည်သူဟာအဲ့ဒီလိုပဲဆုတောင်းတော့ဖရာဟာကောင်းကင်မြေကြီးကိုမပိုင်တော့ကဲကာတန်ကနေဒီဘက်ရောက်တဲ့အခါကြမဖရာဒီကောင်းကင်မြေကြီးရဲ့ဖရာဖြစ်သွားတော့တယ်ကားတိုင်ဒီဘက်ရောက်မှဖန်ဆင်းရှင်ယာဝေထာဝရဖရာဒီဘယ်လိုဖြစ်သွားလဲပြောလေကောင်းကင်မြေကြီးကိုပိုင်တဲ့ဖရာဖြစ်သွားတော့တယ်ဒီကားတိုင်ဒီဘက်ရောက်မှဖြစ်တာကားတိုင်မတိုင်ခင်ကမဖြစ်ဘူးကားတိုင်းမတိုင်ခင်တော့မှာအင်္ဂလိပ်လိုမှတ်လို့လွယ်တယ် God is God man is man God is in heaven man is on earth ဖရာဟာဖရာပဲလူဟာလူပဲဖရာဟာတန်ရှင်းမြတ်တဲ့ကောင်းကင်ဘုံမှာနေတယ်လူဟာညှက်ပတ်တယ်စုပ်ပဲ့တယ်ဒါကြောင့်မလို့ကဘာမြေကြီးပေါ်မှာဒုက္ခရောက်နေတယ်နတ်ဆူရဲ့ကျွန်းအပြစ်ရဲ့ကျွန်းအလုံးရဲ့ကျွန်းဒေါ်လာငွေရဲ့ကျွန်းပညာရဲ့ကျွန်းစနစ်ရဲ့ကျွန်းလူကဖြစ်သွားတော့အဲ့တော့ဖယားနဲ့လူဘယ်လိုဖြစ်နေတယ်လဲပြောလေအဆက်ပြတ်အဆက်ပြတ်နေတာဘယ်လောက်ကြာပြီလဲ2000အဆက်ပြတ်သွားတာ2400ကြာသွားတယ်အဲ့ဒီအဆက်ပြတ်သွားတဲ့2400လုံးလုံးကဖျားကလူကိုချစ်လားချစ်တယ်ချစ်တယ်ချစ်တယ်လူကနေကြတယ်အပြစ်များတယ်စပယ်လည်းပဲဖျားလူကိုချစ်လားချစ်တယ်ချစ်တယ်ချစ်မြဲချစ်တယ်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 တနာတယ်တနာတယ်တနာတယ်နှမျောတယ်နှမျောတယ်ဖျားကလူချစ်တယ်အဲ့တော့ဖျားကလူကိုချစ်ပါတယ်ချစ်ပါတယ်လို့prophet ဒီကိုလှုပ်ပြီးတော့ prophet တပါပြီးတပါလှုပ်ပြီးဘယ်လောက်ပျော့ပျော့ဖရာရဲ့လူမျိုးတော်တွေကဖရာစကားနာမထောင်တပ်ဖရာပြောတယ်ဖရာတန်ရှင်းတယ်ဖရာတန်ရှင်းတယ်ဖရာတန်ရှင်းတယ်ဖရာဟာတန်ရှင်းတဲ့အတွက်ကြောင့်တန်ရှင်းတဲ့အသက်တာရှင်တာပဲကြိုက်ဖရာရဲ့လူမျိုးတော်ကညှဉ်းပန်းကုန်အချာကိုကိုွယ်ခြင်းတွေပါကိုကိုွယ်လာတယ်အဲ့တော့ဖရာမကြိုက်ဘူးမကြိုက်ဘူးလို့ဖရာပြောတယ်ပြောတယ်နင်တို့ဒုက္ခရောက်တော့မင်းတော့ပြောလည်းပဲပရောဖက်လွတ်ပြီးပြောရင်အဲ့ဒီပရောဖက်ကိုသူကတတ်တယ်ဖရာစီလွတ်တဲ့ပရောဖက်အမှန်ဆိုရင်အမှန်အတိုင်းပြောရင်အဲ့ဒီဖျားစီလို့တဲ့ prophet ကိုဖျားလူမျိုးတော်ကတပ်ပစ်တယ်။ဘာကြောင့်လဲဆိုဖျားရဲ့ prophet ကပြက်ပြက်ပဲပြောတယ်။တင်တို့ဟာပြည်တစားမှပဲ။ဘာဖြစ်လို့လဲဆိုလင်များတယ်။နင့်ကိုဖန်ဆင်းတဲ့ဖျားဟာနင့်လင်ဖြစ်တယ်။နင့်ကိုဖန်ဆင်းတဲ့ဖျားကနင့်ကိုချစ်တယ်။နင့်ကိုဖန်ဆင်းတဲ့ဖျားကနင့်ကိုချစ်တယ်။နင့်လင်အစ်စ်ဖြစ်တယ်။ဒါပေမဲ့အခုမဟုတ်ဘူး။ဒီတော့တခြားဟာပဲအာကိုတော့တော်နေကြအီဂျစ်ပြည်အာကိုခြင်းလိုက်တော်နေကြအစီးရီးယားကိုအာကိုခြင်းလိုက်ဟိုလူဒီလူတော့အာကိုတယ်နင့်ကိုဖန်ဆင်းတဲ့ဖျံနေလို့အာကိုအဲ့တော့ပရောဖက်အစ်စ်အမှန်လွတ်ပြီးပြောရင်ပရောဖက်အစ်စ်အမှန်ကိုသူတို့ကောင်းဖြတ်တတ်ဖြစ်တယ်ဒါပေမဲ့ပရောဖက်အတူကတော့ဘုရားဆိုတာချစ်တယ်ဖျားဆိုတာစိတ်ရှိတယ်
ဖယားဒီလိုမစီရင်ပါဘူးဖယားမလုပ်ပါဘူးဖယားငါတို့ညီတက်ချင်းပေးမှာပါဆိုတော့ပရောဖက်အတုကျတော့သူတို့ဟောတဲ့တရားဟောချက်ကလူတွေကြားချင်းတဲ့တရားဟောချက်ဖြစ်တယ်။အဲ့တော့အဲ့ဒီလူတွေကြားချင်းတဲ့တရားဟောချက်ဟောတဲ့ပရောဖက်ကများတယ်။အဲ့ဒါကြောင့်မလို့နောက်ဆုံးဖယားပြောစကားနားမထောင်တော့ဖယားကပရောဖက်ဟောရှိကနေဖယားဘာပြောတယ်ဆိုရင်ဟောရှိအခန်း7အငယ်4မှာI will draw you with cords of men and bands of blood. Oh, ဒီမှာတော့ရေးဖို့နေရာမရှိဘူး။ဘုပ္ပယောင်မှာရေးမယ်။လူတအူးရဲ့ဂျိုးနဲ့လူတအူးရဲ့ဂျိုးနဲ့ဆွဲမယ်တဲ့။လူတအူးဆိုတာ cords ofAmen. God sura Esba. Jori miyayi be. Of Amen lo yitare. Of Amen sura luta u. Titi cha piore luta u sura luta yishu go sura. Paya sura. Bands of love. B-A-N-D-S. Pabian yon.လူတော်ဖြစ်နေပြန် of love ချစ်ချင်းမေတ္တာကြိုးနဲ့ဆွဲမယ်တဲ့ချစ်ချင်းမေတ္တာကြိုးကလည်းအများကြီးဖြစ်အဲ့တော့အခုကျွန်တော်ပုံဆွဲထားတယ်ကြိုး၅ပြင်ရှိတယ်အဲ့တော့ဘုရားသခင်ကဣသရေလမျိုးကလေအမတန်ဘုရားစကားနားမထောင်တတ်နားမထောင်တတ်အလုံးအလုံးဖျားစကားနားမထောင်တတ်နှစ်တထောင်ကြော်ကြပြီအဲ့တော့ဖျားသခင်ကဒီတခါတော့ဘယ်လိုပြောတယ်လဲဆိုတော့လူတူလူတူနဲ့မိတ္တကျိုးနဲ့မင်းတို့ငါဆွဲခေါ်တော့မယ်လူတူဆိုတာယေရှုကိုဆိုလို့မိတ္တကျိုးဆိုတာငါပင်နံပါတ်1 unconditional love နံပါတ်2ကဘာလဲ unconditional love ဘာပဲဖြစ်ဖြစ်တင်တို့ငါချစ်တယ်တင်တို့ကောင်းလားကောင်းဘူးတင်တို့ကောင်းလားမကောင်းဘူးတင်တို့ဖြောက်မှတ်လားမဖြောက်မှတ်ဘူးမဖြောက်မှတ်ဘူးတင်တို့မဖြောက်မှတ်ဘူးမကောင်းဘူးဒါပေမဲ့ငါနင်တို့ချစ်လားချစ်တယ်ငါတို့ငါနင်နှစ်ကိုချစ်မြဲချစ်မှာပဲနင်မကောင်းလည်းပဲငါနှစ်ကိုချစ်မြဲချစ်မှာပဲဆိုတော့ unconditional love number 1 number 2က father's love ဘုရားသခင်ကသူ့သားသမီးတွေကိုဖခင်ရဲ့ချစ်ခြင်းမေတ္တာနဲ့ချစ်တယ်ကဲ number 3 Christ အခုဘုရားသခင်ဆီလို့တာယေရှုခရစ်ယေရှုခရစ်ဒီတည်ခြင်းကပြန်ရှင်တဲ့အခါမှာသူတယောက်တည်းရှင်တာမဟုတ်ဘူးဘသူတွေလဲရှင်အဆင်းတော့အင်္ဂလိပ်လိုရွေးကောက်ခြင်းခံရတဲ့လူတွေလည်းပြန်ရှင်တယ်ဆိုရွေးကောက်ခြင်းခံရတဲ့လူတွေပြန်ရှင်တယ်ယေရှုတည်ခြင်းကပြန်ရှင်တဲ့အခါမှာဘသူတွေလဲရှင်တယ်ရွေးကောက်ခြင်းခံရတဲ့လူတွေပြန်ရှင်တယ်ရွေးကောက်ချင်းခံရတော့သူတွေလည်းပဲပြန်ရှင်တယ်။တနည်းအားဖြင့်အခုယခု born again ဖြစ်ပြီးတဲ့လူတွေအားလုံးပါလား ပါတယ်။ born again ဖြစ်ပြီးတဲ့လူတွေပါလား ပါတယ်။ဒီလိုဆိုရင်သင် born again တင်းရဲ့ဝိညာဉ် born again ဖြစ်တဲ့လူရဲ့ဝိညာဉ်ဘယ်တော့မှရှင်တယ်။ယေရှုရဲ့ရှင်တဲ့ဆန္ဒရှင်တဲ့ဟောရှင်တော်။ယေရှုရှင်တဲ့နေ့မှာရှင်တယ်ကျွန်တို့ရဲ့ဝိညာဉ်လည်းရှင်တယ်တပြိုင်တည်းတရက်တည်းရှင်တာဘောနကင်ဖြစ်တာတရက်တည်းယေရှုဘောနကင်ဖြစ်တဲ့ရက်ဒီကျွန်တော်တို့ဘောနကင်ဖြစ်တဲ့ရက်ဟာဘာလဲတရက်တည်းဘောနကင်အတူတူဖြစ်တယ်အဲ့တော့ယေရှုကိုအတာဦးဖြစ်တယ်အဖရဲ့တာဦးကျွန်တော်တို့ကအဖရဲ့နောက်ထပ်မွေးတဲ့တာလို့ဆိုရင်ကျွန်တော်တို့ကဖျားတာပဲဒါပေမဲ့
ယေရှုကတာဝန်အဲ့တော့ယေရှုနဲ့ကျွန်တော်တို့ပါတော်တယ်ဆိုပြီးညီကိုတော်တယ်ညီကိုတော်တဲ့အတွက်ကြောင့်ယေရှုကြီးကျွန်တော်တို့ကိုညီကိုရဲ့ချစ်ခြင်းနဲ့ချစ်တယ်ပြီးရင်ယေရှုကပြောတယ်တင့်ကိုငါအဆွေလိုပဲခေါ်တယ်ကျွန်တော်မခေါ်ဘူးအဲ့တော့ယေရှုကကျွန်တော်တို့ကိုတင်ငယ်ချင်းရဲ့ချစ်ခြင်းမေတ္တာနဲ့ချစ်တယ်နံပါတ်၄နံပါတ်ခရစ်တော်ဒီယေရှုခရစ်ဒီကျွန်တော်တို့ကို romantic love နဲ့ချစ်တယ်သူတို့သားကသူတို့သမီးကိုချစ်တဲ့ချစ်ချင်းမျိုးနဲ့ချစ်တယ်ဆိုချစ်ချင်းမေတ္တာဘယ်နှမျိုးလဲ၅မျိုးချစ်ချင်းမေတ္တာဘယ်နှမျိုးလဲ၅မျိုးအဲ့ဒါကို divine love လို့ခေါ် divine love ဆိုတာဖယားကလူကိုချစ်တဲ့ချစ်ချင်းမေတ္တာဖယားကလူကိုချစ်ချင်းမေတ္တာဘယ်နှမျိုးနဲ့ချစ်တယ်၅မျိုးနဲ့ချစ်တယ်အဲ့တော့ကျွန်တော်ဒီမှာအယောင်၅မျိုးနဲ့ပုံဆွဲထားတယ်နမူနာကြိုးလဲယူလာတယ်အယောင်၅မျိုးရှိတဲ့ကြိုးနဲ့နမူနာယူလာအဲ့တော့အဲ့ဒီအယောင်၅မျိုးကိုချစ်လိုက်တော့ကြိုးဖြစ်သွားတယ်အဲ့တော့ကဲကားတိုင်းမတိုင်ခင်နှစ်၄ထောင်တုန်းက God is an invisible God and approachable God အင်္ဂလိပ်လိုဖယားမြင်ရလားမမြင်ပါဘူးဖယားထန်ချင်းကတ်လို့ရလားမမြင်ပါဘူးဖယားကလည်းလူစီချင်းကတ်လို့ရလားမမြင်ပါဘူးမရဘူးမရတော့ဘယ်လိုဖြစ်နေတယ်လဲနှစ်၄ထောင်လုံးလုံးကအဆက်ပြတ်နေတော့ဘယ်လိုဖြစ်နေတယ်လဲคนน่ะပြောပြပြီးပြီးကောင်းကင်မှာရှိတော့ဖားဖြစ် God is God God is God Man is man So God is God Man is man လူဖះဟာဖះပဲဖះဟာဖះပဲလူဟာလူပဲလူဟာလူပဲဖះတတတ်ဖះတတတ်လူတတတ်ဖြစ်နေတယ်ဆက်တွယ်လို့ရလားဆက်တွယ်လို့ပေါင်းဖက်လို့ရလားမရဘူးထိကတ်လို့ရလားမရဘူးဖះနဲ့လူဟာထိကတ်လို့မရဘူးဖယားနဲ့လူဟာပေါက်ဖက်လို့မရဘူးဖယားကလူကိုချစ်တယ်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 လို့နှစ်လေးထောင်ပြောလေလူကဖယားရဲ့ချစ်ခြင်းမေတ္တာမခံစားရဘာကြောင့်လဲဆိုလူကဖယားနဲ့ဝေးတဲ့ဝေးဝေးတဲ့ဝေးဖယားစကားလည်းနားမထောင်တတ်ဖယားရဲ့ချစ်ခြင်းလည်းမခံစားရတတ်အဲ့တော့ဣသရေလလူမျိုးဟာဒုက္ခရောက်ပြီးရောက်ဒုက္ခရောက်ပြီးရောက်အာရှုရိတလာတိုက်ပြန်ရင်လည်းတေးပြန်ပြီဣသရေလလူမျိုးရဲ့အမျိုးသမီးတွေအမျိုးသမီးတွေmain ကလေးတွေအားလုံးကအာရှူရိတက်စစ်သားတွေစစ်ဘိုးတွေရဲ့မယားဖြစ်ကုန်အောင်ယောက်ျားတွေကျတော့ဖြတ်တတ်ခံရတယ်မိန်းမဟိုမှာအာရှူရိတက်ရဲ့စစ်ဘိုးတွေစစ်သားတွေရဲ့မယားဖြစ်ကုန်တယ်အဲ့ဒါနဲ့ရှမာရိလူမျိုးဆိုပြီးတော့ပောက်ပွားသွားတယ်တော်နေကြကြရင်ဘာပုလုံလာတိုက်ပြန်ရင်လဲဣသရေလတခါကြုံဖြစ်ပြန်ရောတိုင်းပြည်ပြောက်သွားပြန်ရောတော်နေကြပါရှားပြည်တိုက်ပြန်ရင်လည်းပဲပါရှားပြည်လည်းအောက်ရောက်သွားပြန်ရောတော်နေကြကြိုင်ဂရိစစ်တပ်တိုက်ပြန်တော့လေတခါဣသရေလမျိုးကဂရိလည်းအောက်ရောက်သွားပြန်ရောယောမလာတိုက်ပြန်ရင်လည်းယောမလည်းအောက်ရောက်သွားပြန်ရောအဲ့ဒါနဲ့ဣသရေလမျိုးကတိုင်းပြည်ပြောက်သွားတာနှစ်ပေါင်း2600ရှိသွားပြီဣသရေလမျိုးတိုင်းပြည်မရှိတာနှစ်ပေါင်း2600ကျော်တော့တကပါလုံးမှာသူတို့လူမျိုးတွေကထွက်ပြေးရတယ်လူမျိုးခြားစီရောက်ရင်လူမျိုးခြားတွေကစတွေထွေးခြင်းခံရတယ်ကဲနဲ့ပေါက်ခြင်းခံရတယ်အတက်ခံရတယ်အမုန်းခံရတယ်ဘဝကိုရောက်သွားတယ်အဲ့တော့ဘုရားသခင်ကအဲ့ဒီဣသရေလမျိုးကိုဂတိပေးတယ်ဟောရှိ7:4မှာတင်တို့ကိုငါလူတူအားဖြင့်မေတ္တာကြိုးနဲ့ငါမင်းတို့ကိုဆွဲခေါ်မယ်တဲ့ငါထံကိုဆွဲခေါ်မယ်။ဘာကြောင့်လဲဆိုဣသရေလလူမျိုးကဖယားနဲ့ဝ
วีมาวีเบวีมาวีตัวดาบิเมเนาะอิสเวลูမျိုးอ่ะอสาช่างสุตองเนี่ยนี่ไหนนี่ไหนยิปูซอเดมีชูอ่ะยิเลปูซอดาเบพอเซนปูซอตะกาเลปูซอดาเบอภิพยายิเลปูซอดาเบโอชีตะเนี่ยยิปองซงอกงปูซอเด ชีวันจริงเยเลปูซอราเบเสพพุทธโพเลแท้ราเบเอ้อล่ะอ้าลงหาพญาบาเปาะเลยสิพญาชิโคลุ่นนี่ดิพญาชิโคลุ่นนี่มิ้นุปูเยปูซอราดิกูงายอมมงล่ะดิมิ้นุเยปูซอราดิกูงามรู้จริงปูมิ้นุพญาชิโคลุ่นนี่เรามันไม่รู้จริงจูเป็ดจีมั่วเลยณลงตาโหเป็ดรู้จริง นาคันเนี่ยณลงตาเป็นงาโลจินเนี่ยลูกพญาทิคิงอ่ะอิสราเอลหมู่ปျောတယ်ပျောတယ်ဒါပေမဲ့နားမလဲမရဘူးอิสราเอลหมู่အဲ့ဒါเนี่ยဖျားทิคิงပါလုတ်တယ်ပရောဖက်တပါးပြီးတပါးလွတ်လဲအကုန်တတ်ခံရတယ်နောက်ဆုံးတော့ဖျားทิคิงကပါလုတ်လဲဆိုသူရဲ့သားတော်ကိုဒီလောကကိုဆီလွတ်အဲ့တော့ Jesus is a visible image of an invisible God. Yeshu di Mamia do paya yet the dando go tin shazi do lu la pete. Edo Eddie Mamia de pian nili don jabi. Eddie Mamia de piago yaku Israel murigu mien ong mien ong payaga luza di la can lu la pete. ต้องเสร็จต้องเนี่ยควยหลูอณีเนี่ยอัตเทศน์หลูอณีเนี่ยอัตเทศน์พญาทิคินหลูฤดูอปิตตาฤดูอปิตตาสรว่าจูวอจูไม่เข้าแต่หลูฤดูก็ตะกะปาลงมาชื่อแต่หลูမျိုးป้องสงกูพญาทิคินฉิดเตฉิดเตฉิดเตสรว่ากูตะติตะติทินชาลาอัตเทศน์ป่ะ အသက်ရှင်ဒါကြောင့်မလို့ယေရှုပြောတယ်ငါ့ကိုမြင်ရင်းနဲ့မမြင်ရတဲ့ဖျားကိုမြင်တာနဲ့အတူတူပဲယေရှုပဲလို့ပြောတယ်ငါ့ကိုမြင်ရင်းနဲ့မမြင်ရတဲ့ဖျားကိုမြင်ရတာနဲ့အတူတူပါပဲတနည်းအားဖြင့်သူတို့နှစ်၄တောင်ကြာပြီယုံကြည်သူတွေဖျားကိုမမြင်တာနှစ်၄တောင်ကြာပြီ အဲ့ဒီမမြင်ရတဲ့ဖျားကိုမြင်ရဖို့ယေရှုဒီလူလောကကိုလူအဖြစ်ကြွားလာခြင်းဖြစ်တယ်လူစကားနဲ့လူတွေကိုစကားပြောတယ်လူကိုလူแท้ကနေဒီလူแท้ကနေလူတယောက်ဖြစ်တဲ့ယေရှုแท้ကနေလူတွေကိုဖျားကချက်အနီးကချက်တော့ ရင်တော့ကလူကောင်းကင်ဘုံတတ္တယထအဝေးကြီးကနေတန့်ရှင်းတဲ့နေရာကနေတန့်ရှင်းတဲ့မြင့်တဲ့နေရာကနေဟိုးအောက်တန်းကျအပြစ်ထဲနှင်းမုန်းတဲ့လူတွေကိုနင်တို့ကချစ်ပါတယ်ကွာချစ်ပါတယ်ကွာချစ်ပါတယ်ကွာဆိုအဝေးကနေလှမ်းပြောနေတာမဟုတ်တော့ဘူးအဝေးကနေလှမ်းချစ်နေတာမဟုတ်တော့အခုဖျားကိုယ်တိုင်ယေရှုကိုယ်တိုင်ကောင်းကင်ဘုံရဲ့ပလင် comfort himself lowered himself He came as a servant to serve men. Lu wo a si kan bo lai.
ลูกเรียกูเสียขันเก็บต้องเสียต้องเนี่ยควรลงเสียมาลูกเขยยิ่งชัวประตูกูมาเสียมาลูกตัวต้องเสียต้องเนี่ยควรลงยิ่งชัวดีเสียขันบัวเนี่ยเนี่ยไอ้ดีเนี่ยต้องเสียต้องเนี่ยควรลงหามันมีอะไรพยายามชิชิมิตังอาเมียกูลูกเรียกเนี่ยกู To attention get, Jesus lives a life to express the invisible God. Mamiare paya go tensha, lure go tensha, mienai. Oh, Yeshu di attention get. Attention get it. It is the long I eat it. Edo, Edilo, Lu appear attention at Kama process. Naku, Piatanya. Five processes. Pissing Naku, Piatanya. Gonking your bone season, Anna, Bullingo, Sumpido, Luza, Dila, can. โหยะดีมายีทาเดดีเมียมาลูซาติลาคันลูซาติลาคันพี่รอลูเรคายาเมดุกขาสิเยโกอยู่พี่รอจริงๆนี่กูตุกกูคันาปอมาอยู่พี่รอต้องเสร็จต้องเนี่ยควรลงดุกขาสิเยลูอภิเษกดุกขาสิเยคันเนี่ยเยรูซาเล็มตะเนตะเนกูต้องจริงตัวใหญ่ แต่เนี่ยกูต้องจริงยิ่งรู้สิ่งมีอยู่ตัวพี่รอวัวพี่กูกลัวยิ่งชี้จริงชอบตัวอะไรชี้จริงเนี่ยเป็นอะไรเราชี้เราดีงามเอ้อดูรู้ว่าพี่ตัวข้าศึกขนาดไปเจ้าเนี่ยส่วนแกส่วนกองกิบมัวตัวมีชูมูเป็นอะไรเนี่ยชี้จริงชอบเสียมลูกแต่พี่แม่เอ็ดดี้ตัวกูกองกิบมาทากี้พี่ตัวมาล็อกกันมา Jesus identified with man. Adebeka lu pite atan Yeshu di tatu tamya la pite. Lu de ninja de boa yokte atan tu le ninja de boa kange. Lu di de gomisi atare mesi senye nere lu de atan. ดูเด็กกูมีสิอัตเตอร์มีสิเสียงเรียบว่าวูดูอัตัยดูทัดดูทามยาลักขันต้องเสียต้องเห็นควายปีมาอภิชิตเดือดดูตาเย่กูซาอัติขันอภิชูลเนี่ยดูฮะปีแต่งสิ่งขันยาบุสิเดแต่ยาเย่สิ่งขันยาบุสิเดเยซูดีอภิมีสิเบลเย่ อภิชิตเดือดดูเย่กูซาสิ่งขังเกลี่ยปีรอมาเมื่อวันนั้นจะจูขันยาเลยปีมาอภิชิตเดือดอภิตากูซามรณะจักขันยาเอ้ยรอไฟฟ์โปรเซสส์พี่มรณะเทมาต้องเย่ขันปีเดขันมาตีจิงกับเปลี่ยนเส้นพี่ ลูเรียปีจุ้ยจีตัวเด็กขาจ้ามาเยซูดีตีจิงกับเปลี่ยนเส้นเปลี่ยนชิมยอกชิมขันยาเกิดที่เป็นยอกตัวเอ้อนั่นมันอ่ะชิมยอกชิมขันยาสารองอ่ะเยซูฮะกางเกงปงมาอเมียนซงมาสิแต่พี่แม่เอ็ดอเมียนซงยาทู พงดูอาณาสิเดนียกันนี่ตัวยาทัวพงดูอาณาอาลงกุกังเกมาส่งไปรอกุกุกุวอลันทรีกุกุสันดาเสดนาเนตัดแต่งกังเกมบงวันนี้เยจิโอกุกุกุนิ่งชาไปรอเส้นละเส้นละไปรอลูกค้ายังไม่เปลี่ยนแปลงสี่ยังคันไปรอเยจิเอาอันนี้ส่งที่ตัวนิ่งชา
အဲ့တော့မရဏထဲရောက်သွားပြီယေရှုကအနှိမ့်ဆုံးရောက်သွားတယ်အဲ့ဒီအနှိမ့်ဆုံးမှာသူ့ကိုယ်သူနှိမ့်ချပြီးတော့ခံခဲ့တဲ့အတွက်ကြောင့်ဘုရားသခင်ကအဖဖျားကသူ့ကိုတည်ခြင်းကပြန်ရှင်စေရုံမကဘူးအမြင့်ဆုံးကိုချီးမြှောက်လိုက်တယ်အဲ့တော့အမြင့်ဆုံးကိုချီးမြှောက်လိုက်တော့သူကကောင်းကင်ပေါ်၌၎င်းမြေကြီးပေါ်၌၎င်းရှိရှိတမျှတကူအာနာကိုပြန်ရပြီပြီးရင်ခရစ်တော်ဆိုတဲ့ဘွက်ရတယ်ဘိတ်သိက်ရသွားတယ်ဘိတ်သိက်ငါးခါရတယ်ခရစ်တော်ကပြီးရင်သူကအရာအလုံးရဲ့ဥကောင်းဖြစ်တယ်အရာအလုံးရဲ့ first place အဥအပြားနေရာကိုရောက်ရသွားတယ်အထွတ်အထိပ်နေရာကိုရတယ်ဒီချင်းကပြန်ရှင်တဲ့အခါမှာသူရတဲ့title ဘွက်ပြီးရင်ဒီကဘာပေါ်မှာရှိရှိတမျှအစိုးရအလုံးအာနာရှင်အလုံးတကူအလုံးဘွက်နာမီအလုံးရဲ့အထက်အမြင့်ဆုံးမှာအစိုးရမင်းဖြစ်တယ်အစိုးရအလုံးအပေါ်မှာအစိုးရတဲ့အစိုးရမင်းဖြစ်သွားတယ်အုပ်ဆိုးသူဖြစ်သွားတယ်ယေရှုဟာအဲ့တော့ဒီကဘာပေါ်မှာရှိရှိတမျှအာနာရှင်အစိုးရဘွဲ့နာမည်အလုံးဟာယေရှုရဲ့ခြေတော်အောက်ရောက်သွားတယ်အဲ့တော့အနေဆုံးယေရှုရဲ့ဘွဲ့ဒီအလုံး300ထဲမှာအနေဆုံးတော့15ခုခု20တော့တည်ဖို့လိုတယ်အဲ့တော့တေခြင်းကယေရှုပြန်ရှင်တဲ့အခါမှာအသက်ရှင်စေသောဝိညာဉ်ဖြစ်သွားတယ်။ Life giving spirit လို့ခေါ်တယ်။ယေရှုဟာအသက်ရှင်စေတဲ့ဝိညာဉ်ဖြစ်တဲ့အခါမှာမေရော်မာရိယာနဲ့မွေးပြီးတော့ရှိလာတဲ့သွေးသားခန္ဓာကိုယ်သွေးသားခန္ဓာကိုယ်ကကားတိုင်းမှာသွေးသွန်းလိုက်တော့သွေးမရှိတော့သွေးလုံးဝမရှိတော့ဒါပေမဲ့အသားတော့ကျန်နေခဲ့အယိုးနဲ့အသားချန်နေခဲ့အဲ့ဒီအယိုးနဲ့အသားဟာ divine nature ပြောင်းသွားတယ်အင်္ဂလိပ်လို divine nature ပြောင်းသွားတဲ့ဆိုတာဖယားရဲ့ဖုံ glory of god power of god ဖယားရဲ့ဖုံတကူကအဲ့ဒီအသားထဲမှာအယိုးထဲမှာပြည့်သွားတယ်အဲ့ဒါနဲ့ယေရှုရဲ့အသားနဲ့ယိုဟာဘယ်တော့မှဘယ်တော့မှဘယ်တော့မှနှစ်တသိန်းတန်းကြာပါစီမပုတ်နဲ့တော့အဲ့ဒီယေရှုရဲ့သွေးသားခန္ဓာကိုယ်ကမပုတ်နိုင်ရုံမကဘူးမြေရှုမှုပြန်လို့ရတယ်ဘလောက်ထူတဲ့ကြောက်ထင်ရဖြစ်ပါစီအဲ့ဒါကိုဖောက်ထွက်ဖောက်ဝင်လို့ရတယ်ဒါပေမဲ့ကြောက်ထင်ရမပြက်ပဲနေသူ့ရဲ့လူခန္ဓာကိုယ်နော်ယေရှုရဲ့လူခန္ဓာကိုယ်ဟာမြေရှုမှုပြန်လို့ရရုံမကဘူးမပုတ်မတိုးနိုင်ရုံမကဘူးကြောက်ထင်ရနေကိုရောဟုတ်ထွက်သွားလို့ရတယ်တကားဖွင့်စရာမလိုဘူးပြီးရင် second ဘိုင်းအတွင်းတခါတည်းတနည်းပြီးတနည်းသွားလို့ရဥပမာရန်ကုန်မြို့ကိုသွားလို့လည်းရတယ် second ဘိုင်းမိနစ်ပိုင်းအတွင်းနဲ့ရောက်သွားနိုင်တယ်ပြန်လာလို့ရတယ်ယေရှုရဲ့ခန္ဓာတော်အဲ့တော့အခုဒီပလင်ပေါ်မှာကောင်းကင်ဘုတ္တတ္တိယထပ်ပလင်ပေါ်မှာကျတော့ယေရှုရဲ့လူခန္ဓာကိုကျတော့ဒီပေါ်မှာထိုင်နေတယ်အင်္ဂလိပ်လိုက Son of Man Glorified Body ဖယားရဲ့ဖုံးတကူနဲ့ပြည့်တဲ့ခန္ဓာကိုနဲ့ဒီပလင်ပေါ်မှာထိုင်နေတယ်ဒါပေမဲ့ဖယားရဲ့ဝိညာဉ်ကျတော့အခုလက်ခံတဲ့လူရဲ့အထဲမှာလာနေပြီအဲ့တော့ဖယားကနေလူလာဖြစ်တာဖြစ်စဉ်ဘယ်နှခုကိုဖြတ်လဲဘယ်နှခုကိုဖြတ်လဲဖြစ်စဉ်၅ခုကိုဖြတ်လဲနံပါတ်1လူစားတိလာခံတဲ့ incarnation နံပါတ်2 human living လူဖြစ်33နှစ်ခွဲအသက်ရှင်နေNumber three, substitutionary death, all inclusive death, lo le.
အသေးခံတဲ့ resurrection တည်ခြင်းမှာပြန်ရှင်တယ်နံပါတ်5ချီးမြှောက်ခံရတယ်ဒီဖြစ်စဉ်5ခုကိုဖြတ်ပြီးတဲ့ခါမှာယေရှုခရစ်ဒီအသက်ရှင်တဲ့ဝိညာဉ်အနေနဲ့ပြန်ရှင်တဲ့ခါမှာဒီပလင်ပေါ်ရောက်မှခမည်းတော်ရဲ့ခရစ်တော်ကတန်ရှင်တော်ဝိညာဉ်တော်ဆီလွတ်တယ်ဆီလွတ်တဲ့ခါမှာအဲ့ဒီတန်ရှင်တော်ဝိညာဉ်တော်နဲ့အတူခရစ်တော်လည်းပါလာခရစ်တော်ရဲ့ဝိညာဉ်လည်းပါလာတယ်ယေရှုရဲ့ဝိညာဉ်လည်းပါလာတယ်ဒီဘက်ရောက်တဲ့အခါမှာကားတိုင်းမတန်ကျင်တော့ဟာ Spirit of God လို့ခေါ်တယ်ကားတိုင်းမတန်ကျင်တော့ဟာအဖရဲ့ဝိညာဉ်ကိုပဲလို့ခေါ်လဲ Spirit of God Spirit of God လို့ခေါ်တယ်ကားတိုင်းဒီဘက်ရောက်ရင်ဒီလိုမခေါ်တော့Spirit of the Father of Jesus Christ လို့ခေါ်တော့တယ်ဒီဘက်ရောက်ရင်ခမည်းတော်ရဲ့ဝိညာဉ်ကိုဘယ်လိုခေါ်လဲ Spirit of God ဟုတ်ဘူး Spirit of the Father of Jesus Christ ယေရှုခရစ်ရဲ့အဖရဲ့ဝိညာဉ်လို့ခေါ်တတိထာတတိထာအမိလားထားမိတတိထားဖို့လိုတယ်လေဘာကြောင့်လဲဆိုရင်ဒီပလင်ပေါ်မှာအခုထိုင်နေတာကဘသူထိုင်နေတယ်ဆိုတော့ဖခင်လည်းဖြစ်လူလည်းဖြစ်တဲ့ယေရှုခရစ်ထိုင်နေတယ်ဒီပလင်ပေါ်မှာအခုဓမ္မတိခေတ်ကျတော့ဒီပလင်ပေါ်မှာဘသူထိုင်နေတယ်လေဖခင်လည်းဖြစ်လူလည်းဖြစ်လူလည်းဖြစ်တဲ့ယေရှုခရစ်ထိုင်နေတယ်ဒီလိုဆိုရင်အဲ့ဒီယေရှုခရစ်ထိုင်နေတာကအဖရဲ့လက်ရာတော်ဘက်မှာထိုင်နေဒီလိုဆိုရင်ဒီဘက်ပလင်ပေါ်မှာဘသူထိုင်နေမောဘုရားမဟုတ်ကောင်းကင်ဘုံပလင်ရဲ့လက်ရာလေရဘက်မှာယေရှုခရစ်ထိုင်နေမဟုတ်လားဒီဘက်ပုံဆွဲထားတယ်ဒီလိုဆိုရင်ဒီဘက်မှာထိုင်နေတာဘယ်သူလဲခမင်းတော်ခမင်းယေရှုခရစ်ရဲ့အဖအေးဘုရားဟုတ်တယ်အဲ့ဒီလိုဖြေမှမှန်လားဒီဘက်မှာထိုင်နေတာယေရှုခရစ်ရဲ့အဖဆိုယေရှုခရစ်ရဲ့အဖဒီဘက်မှာထိုင်နေတာဘယ်သူလဲယေရှုခရစ်ရဲ့အဖယေရှုခရစ်ရဲ့အဖကတဲ့ရဲ့ဖားလေဟုတ်တယ်ဆိုယေရှုခရစ်ရဲ့ဖားတဲ့ရဲ့ဖားလေဟုတ်တယ်ယေရှုခရစ်ရဲ့ဖားဟာတဲ့ရဲ့ဖားလေဟုတ်တယ်ယေရှုခရစ်ရဲ့ဖားဟာတဲ့ရဲ့ဖားလေဖြစ်တယ်အဲ့ဒါကျမ်းစာထဲမှာအကုန်လုံးဒီလိုပြောထားတာရှိတယ်ယေရှုခရစ်ရဲ့ဖားဟာတဲ့ရဲ့ဖားလေဟုတ်တယ်ယေရှုခရစ်ရဲ့ဖားဟာတဲ့ရဲ့ဖားလေဟုတ်တယ်အခုအရေးကြီးတာအဲ့ဒီအခေါ်အဝေါ်အရေးကြီးတယ်။ဘာကြောင့်လဲဆိုအလုံးလုံးတဲ့အခါမှာမတူတော့။အဲ့တော့အဲ့ဒီအဖရဲ့ယေရှုခရစ်ကတန်ရှင်သောဝိညာဉ်တော်ကိုဆေလွတ်တော့ကျွန်တော်တို့စီကိုဝင်လာတဲ့တန်ရှင်သောဝိညာဉ်တော်ကိုအင်္ဂလိပ်လိုက Anointing Spirit လို့ခေါ်တယ်။တိယောနှစ်20 29မှာပြောထားတယ်။အဲ့တော့ကျွန်တော်တို့ထဲဝင်လာတဲ့ဝိညာဉ်ကပါလေ Anointing Spirit လို့ခေါ်တယ်။တိတိကျဘာသာပြန်ရင်ဘိသိက်ဝိညာဉ်အဲ့တော့ဘာမှလို့တော့ဂျေဇူးဆိုတဲ့စကားလုံးပါတယ်။ဘိသိက်ဝိညာဉ်ကျွန်တော်တို့ထဲကိုဝင်လာတဲ့ဝိညာဉ်ကဘာဝိညာဉ်လဲ?ဘိသိက်ဝိညာဉ်။အဲ့တော့အဲ့ဒီဘိသိက်ဝိညာဉ်ကိုရတော့သူဒီဘိသိက်ပါရသွားပြီ။ဒီလိုဆိုတင်ဘိသိက်ရပြီလား?ရပြီ။ဒီပိတ်တေးရပြီလား?ရပြီ။ရပြီ။အဲ့ဒါအဲ့ဒီပိတ်တေးဝိညာဉ်ကိုရရင်အဲ့ဒီပိတ်တေးဝိညာဉ်ထဲမှာတဝိညာဉ်ထဲပဲ။ဒါပေမဲ့အဲ့ဒီတဝိညာဉ်ထဲမှာယေရှုရဲ့ဝိညာဉ်လည်းရှိတယ်။ခရစ်တော်ရဲ့ဝိညာဉ်လည်းရှိတယ်။ယေရှုခရစ်ရဲ့အဖရဲ့ဝိညာဉ်လည်းရှိတယ်။တန်ရှင်တော်ဝိညာဉ်တော်ရဲ့ဝိညာဉ်လည်းအခုဒီလူထဲမှာရှိသွားပြီ
အဲ့တော့အဲ့ဒီဥစ္စာကိုအတူကောင်းမှတ်ချင်ရင် all inclusive spirit လို့လည်းခေါ်တယ်အခေါ်ဝမျိုးမျိုးရှိတယ်အဲ့တော့တိဖို့လိုတာကအခုကိုယ်ထဲမှာဘယ်သူရှိတယ်ပြန်ဖြေ အဲ့ဒီ anointing spirit ဆိုရင်ဘယ်သူတွေရှိတယ် ယေရှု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 ယေရ
Loka wo tu ka Loka ma tu alou la lou de. Ho la? Loka ma alou lou da 33 nit khwe ne tu alou lou da pi twa bi. Pi bi me ta bai me pi da. Lu a phit Yeshu di alou lou da ha ta bai me pi de de. Ka dai me tai yin no a lu a phit lou de. Ai do tu ka အသေးခံပေးတာလူတွေရဲ့အပြစ်အတွက်အသေးခံပေးတယ်ကားတန်ရဲ့ဒီဘက်ကျတော့တေခြင်းကပြန်ရှင်ပြီးတဲ့အခါမှာဒီပလင်ပေါ်မှာယေရှုခရစ်ကထိုင်ပြီးတော့ဆက်ပြီးတော့အလုံးလုံးနေတယ်အဲ့ဒီဆက်အလုံးလုံးနေတာဟာတေခြင်းကပြန်ရှင်ပြီးပလင်ပေါ်ထိုင်တဲ့အချိန်ကစအဲ့ဒါသူ့ရဲ့ heavenly office လို့ခေါ်တယ်အဲ့ဒီ heavenly office ကအစရှိတယ်အဆုံးမရှိတော့အဲ့တော့ဒီနေ့အထိနေ့တိုင်းနေ့တိုင်းနိုင်တိုင်းနေ့တိုင်းနိုင်တိုင်းမိနစ်တိုင်းယေရှုခရစ်ဒီအလုံးလုံးနေလားလုံးလုံးနေဘယ်နေရာနေလုံးနေတယ်လဲကောင်းကင်ယုံခန်းကနေအလုံးလုံးနေတာဒါ heavenly office ဖြစ်တယ်အဲ့တော့သူ့မှာယာထူးတွေဘွက်တရားအများကြီးပဲသူ့ရဲ့ title 300ရှိတယ်အဲ့ဒီ title 300ထဲကအနည်းဆုံး15ခုတော့တိပို့လို့20တော့တိပို့လို့အဲ့တော့ဒီပေါ်ကနေသူလုံနေတဲ့အချိန်မှာအရေးကြီးတာဘာလဲဆိုရင်ဟောရှိ7:4မှာဖျားသခင်ပြောတယ်တင်တော့ဘူးငါချစ်ချင်းမေတ္တာနဲ့ကြိုးနဲ့ငါဆွဲတော့မယ်ဘာနဲ့ဆွဲမလဲချစ်ချင်းမေတ္တာကြိုးနဲ့ဆွဲတယ်။ဒါပေမဲ့အဲ့ဒီချစ်ချင်းမေတ္တာကြိုးနဲ့ဆွဲတဲ့အခါမှာလူတအူးကနေဆွဲမှာ။ဘယ်လိုဆွဲမလဲ။လူကိုလူကနေပဲဆွဲမှာ။ဖယားဟာလူကိုချစ်ချင်းမေတ္တာနဲ့ဆွဲတဲ့အခါမှာဘယ်လိုဆွဲမလဲ။လူကိုလူကိုလူကနေဆွဲမယ်လို့ပြောပြီးပြီအဲ့တော့လူတူးဆိုတာအဲ့ဒီယေရှုကိုဆိုလိုတာအဲ့တော့ယေရှုထဲမှာယေရှုလည်းလူပဲကျွန်တော်တို့လည်းလူပဲလူထဲမှာအင်္ဂလိပ်လိုပြောတော့ virtue လို့ခေါ်တယ်အင်္ဂလိပ်လိုက virtue virtue ကိုပမာလိုပါတာပြန်ရင်ပါရမီချစ်ချင်းတနာညာတာချင်းကိုချင်းစာချင်းစိတ်ရှိချင်းတီးခံချင်းနှိမ်ချချင်းအစီခံချင်းကျေးဇူးပြုချင်းစိတ်ကောင်းရှိချင်းအဲ့ဒါတွေကပါရမီတွေပဲဟုတ်ပြီနော်လူတိုင်းလူတိုင်းမှာရှိလားရှိလူတိုင်းလူတိုင်းမှာရှိလားရှိတယ်လူတိုင်းလူတိုင်းမှာရှိတယ်ယေရှုတဲ့လူပဲလူဖြစ်တဲ့ယေရှုမှာလည်းဒီပါရမီရှိတယ်ဒါပေမဲ့ဖခင်ကလူထဲမှာဒီပါရမီပေးထားတာဟာဘာနဲ့တူတယ်ဆိုရင်လက်အိတ်လိုပဲပေးထားတာတနည်းအားဖြင့်ပြောရင် desire ရှိတယ် willingness ရှိတယ်ဟုတ်ပြီကျွန်တော်တို့ကဥပမာစိတ်ရှိခြင်း ਨੇ ဟုတ်လားရှိခြင်း ਨੇ သူများပေါ်မှာစေတနာထားခြင်း ਨੇ ဟုတ်လား
你来你查见了，好不啦？就那罗马 desire 系的，三大系的，特别咩啊双系啦，没系不，苏拉古皮亚加表比比，哎，就那罗耶艾迪巴尔米特嘛，皮亚耶 attributes， 皮亚耶谁的啵？พญาเยชิชิเมตตาเนี่ยဖြည့်လိုက်ရင်ခုနပြောတယ်ဟိုအကွက်ဒီထက်ဖญาเยชิชิเมตตาเนี่ยဖြည့်လိုက်ရင်လုံနိုင်အဲ့ဒါအဲ့ဒါနဲ့ပဲအသက်ရှင်စီအဲ့တော့ယေရှုကလူဖြစ်ခဲ့တယ်33နှစ်ခွဲဖြစ်ခဲ့တဲ့အခါမှာသူကဘယ်လိုနေတယ်ဆိုရင်သူကကောင်းကင်အဖနဲ့ alignment ချိန်ထားတယ်အချိန်ပြည့်နေ့တိုင်းနေ့တိုင်းမိနစ်တိုင်းစက္ကန့်တိုင်းယေရှုရဲ့စိတ်နှလုံးနဲ့ကောင်းကင်ဘုရားစိတ်နှလုံးကိုဘာလုပ်ထားတယ် alignment ချိန်ထားတယ် alignment ချိန်ထားတယ်အဲ့တော့သူ့စန္ဒအတိုင်းသူမလုပ်တော့ဘူးဥပမာမာသနဲ့မာရိယာပြောတယ်လူလှုပ်ပြီးတော့ဟာကိုတော်ချစ်တဲ့လာဇရုနေမကောင်းဘူးအသေးအတန်ဖြစ်နေတယ်အမြန်လာပါအမြန်လာပါခေါ်တော့သူကလူစိတ်နဲ့တနာပြီးတော့ကမန်ကနာမတော်ဘူးသူအချစ်ဆုံးတငယ်ချင်းပဲလာဇရုဆိုတာမာရိမာတာတို့လည်းကိုလည်းသူအချစ်ဆုံးပဲဒါပေမဲ့ဟိုကမြန်မြန်လာပါမြန်မြန်လာပါခေါ်တော့သူတွားလားတွားဘူးမတွားဘူးသူကဘာဖြစ်လဲဆိုရင်သူ့ရဲ့လူရဲ့စိတ်ကွယ်နဲ့သူကအလုံးမလုံးအဲ့ဒီအချစ်ပါသူကတော့သူ့စိတ်ကိုသူကအပေါ်နဲ့ပဲချိန်ထားတယ်အဖကသွားပါလို့မပြောမချင်းတော့သူစိတ်ဆန္ဒနဲ့သူမသွားဘူးအဖကသွားလို့ပြောတော့မှသူသွားတော့နောက်ကျသွားပြီဟုတ်ပြီလားအဖခိုင်းတော့နောက်ကျသွားအဲ့တော့ဆိုလိုတာပါလေဆိုယေရှုဒီလူဖြစ်တာလေဒါပေမဲ့လူစိတ်တော့ရှိတာပေါ့ဒါပေမဲ့သူ့ရဲ့လူစိတ်နဲ့အလုံးလုံးလားမလုံးဘူးလူစိတ်နဲ့ရှင်လားရှင်ဘူးလူစိတ်နဲ့မရှင်သူကကောင်းကင်အဖအရဲ့အချိန်စိတ်နဲ့ပဲသူကအသက်ရှင်တာဖြစ်တယ်ယေရှုရဲ့အသက်ရှင်ခြင်းဟာပရိုတိုတိုက်လို့ခေါ်တယ်မော်ဒယ်ကျွန်တော်တို့အတွက်စံနမူနာဖြစ်တယ်ယေရှုရဲ့အသက်ရှင်ခြင်းဒီကျွန်တော်တို့အတွဲစံနမူနာဖြစ်တယ်ကျွန်တော်တို့လည်းဘယ်လိုရှင်ရမလဲယေရှုလိုပဲကိုယ်ရဲ့လူရဲ့စန္ဒစိတ်စီနာနဲ့ရှင်ရမလားရှင်ရမလားမရှင်ရဘူးမရှင်ရလူရဲ့စန္ဒစိတ်စီနာချစ်ချင်းမေတ္တာတနာခြင်းနဲ့စိတ်ရှိခြင်းနဲ့စေတနာရှိခြင်းနဲ့မရှင်ရအဲ့ဒီကိုယ့်ရဲ့ပါရမီကိုဘာနဲ့ပဲဖြစ်ရတယ်ဆိုရင်ဖရာရဲ့ချစ်ခြင်းမေတ္တာ၅မျိုးနဲ့ပဲဖြစ်ရတယ်ဖြစ်ပြီးရင်ဒီမှာကြည့်ဝိညာဉ်စိတ်ခန္ဓာအနေရှန့်ထွက်ပြီးတော့အခြားလူကိုဒီလူကိုချစ်ရင်ဒီလူကိုသူတစ်ပါးကိုချစ်ရင်ကိုယ့်ရဲ့လူချစ်ခြင်းနဲ့ချစ်ရသလားဖရာရဲ့ချစ်ခြင်းနဲ့ပဲချစ်ရလားဖရာရဲ့ချစ်ခြင်းနဲ့ပဲချစ်ရတယ်အဲ့တော့အဲ့ဒါကိုအင်္ဂလိပ်လို overflow လို့ခေါ်တယ်အဲ့တော့ဖရာရဲ့ချစ်ခြင်းမေတ္တာကကိုယ့်ရဲ့ဝိညာဉ်စိတ်ခန္ဓာကနေရှန်ထွက်သွားတာရှန်ထွက်ပြီးတော့အခြားလူထဲကိုရောက်သွားတဲ့အသက်ရှင်နေမျိုးနဲ့ပဲကျွန်တော်တို့အသက်ရှင်တာကိုဖျားတခင်လို့ကျင်အဲ့တော့ဖျားရဲ့ချစ်ချင်း၅မျိုးပြန်သွားမယ်ဖျားရဲ့ချစ်ချင်း၅မျိုးနံပါတ်၁ကပါလေ unconditional love unconditional love ဖျားတခင်ကကဘာပေါ်မှာရှိတဲ့လူမျိုးအလုံးတယုတ်ကလာကင်းရင်ချင်းကချင်းပမာကရင်အလုံးကိုဘာပဲဖြစ်ဖြစ်ချစ်တယ်
အပြစ်ဘလောက်များများရှိနေဖြစ်တယ်ဘလောက်ရုပ်ဆိုးဆိုးရှိနေဘလောက်မကောင်းမကောင်းရှိနေဖြစ်နေဖျားမယုံလည်းပဲရှိနေချစ်ပါပဲဖျားမယုံလည်းပဲချစ်ပါပဲဖျားမယုံလည်းပဲဖျားသခင်ချစ်တာပဲဖျားသခင်ကလူကိုချစ်တယ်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 တနာတယ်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 လူရဲ့ဝိညာဉ်ကိုဖျားသခင်နှမျောတယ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 ်ဖျားသခင်လူကိုချစ်တာအကြောင်းရင်းရှိတယ်ရည်ရွယ်ချက်ရှိတယ်လူဟာကောင်းမှဖျားချစ်တာမဟုတ်ဘူးဒါပေမဲ့ဖျားရဲ့ချစ်ခြင်းမေတ္တာကအမတန်အမတန်တကူကြီးတယ်ဖျားရဲ့ချစ်ခြင်းကိုနည်းနည်းလေးခံစားဘူးရင်ဘလောက်ဆိုးတဲ့လူဖြစ်ဖြစ်စီတခုဟာဘဝပြောင်းသွားတယ်အယက်သမားလည်းဘဝပြောင်းသွားတယ်နံပါတ်4သမားလည်းဘဝပြောင်းသွားတယ်ဖျားရဲ့ချစ်ချင်းမေတ္တာနည်းနည်းလေးမြည်ဆန်ရတာနဲ့စံပတန်ဆိုးတဲ့အပြစ်တာဟာပြောင်းတယ်ဘယ်လိုပြောင်းလဲနိုင်မလဲဆိုဖျားကြိုးမြင်တယ်။ဘာကြောင့်လဲဆိုဖျားလူကိုဖန်ဆင်းခရေကလူရဲ့ဝိညာဉ်ထဲမှာအမတန်ကြီးမားတဲ့ space တနည်းဖျားသခင်ဖန်ဆင်းထားတယ်။အဲ့ဒီတကယ်ဆိုရင်လူရဲ့ခန္ဓာကိုယ်ထဲလူရဲ့ဝိညာဉ်ကအစတိုင်းနဲ့တန်းနဲ့ချီပြီးတော့ကြီးတယ်လူရဲ့ဝိညာဉ်ကဘာထက်ကြီးတယ်ခန္ဓာကိုယ်ထက်ကြီးတယ်အစတိမ့်နဲ့တန်နဲ့ချီပြီးကြီးတယ်အဲ့တော့အဲ့ဒီဝိညာဉ်ထဲမှာအမတန်ကြီးတဲ့ space တနေရာရှိတယ်အဲ့ဒီ space တနေရာကဟာနေတယ်လူတိုင်းလူတိုင်းထဲမှာအဲ့ဒီဟာနေတဲ့နေရာကိုအနက်ကဖျား infinite god ကိုထဲလိုက်ရင်ကွက်တီပြေးသွားအဲ့ဒါဆိုရင်လူကညစ်တချင်းကြည်နဲ့ချင်းရသွားတယ်ဖယားကအဲ့ဒီမှာအမြဲတမ်းလူနဲ့အတူတားနေချင်တာလူရဲ့ဝိညာဉ်ထဲမှာအမြဲတမ်းနေချင်တာဖယားကအဲ့တော့ဖယားကအဲ့ဒီလိုအမြဲတမ်းသူနေလို့ရဖို့နေရာကိုအာဒံဧဝဖန်ဆင်းခရေကလူရဲ့ဝိညာဉ်ထဲမှာဖန်ဆင်းပြီးသားဖြစ်တယ်လူကိုလေဖယားကအတိပေးပြီးသားဖြစ်တယ်ပြောပြီးသားဖြစ်တယ်အဲ့တော့လူမှာအင်္ဂလိပ်လိုမှတ်ရတယ်မယ် capacity ရှိဖယားကိုဖယားကိုရောဖယားမှာရှိရှိတမြဖုံပညာချစ်ချင်းဖရာရဲ့ကောင်းမြတ်ခြင်းလက်ခံဖို့နေရာဟာကွက်ရှိတဲ့လူထဲမှာကပက်စတီရှိတယ်ဖရာစီကဖရာစီကသာဝရတည်တဲ့အရာတွေတန်ဖိုးရှိတဲ့အရာတွေသာဝရတည်တဲ့အရာတွေကောင်းတဲ့အရာတွေကိုလူแท้มาเล็กขันโบเนียရှိတယ် capacity ရှိတယ်နံပါတ်2နံပါတ်2ကcapable of change အင်္ဂလိပ်လိုမှားရတယ် capable of change ဆိုတာဘာလဲလူဟာ capable of change ဆိုလူဟာပြောင်းလဲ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 တိုးတက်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 ကောင်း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 ပြီးတော့အဲ့ဒီပလင်ပေါ်မှာထိုင်နေတဲ့ယေရှုခရစ်အတိုင်းယေရှုမှုပြန်လို့ရနှစ်နိုင်ငံနေလို့ရလူနိုင်ငံမှာလည်းနေလို့ရတယ်ဖျားရဲ့နိုင်ငံမှာလည်းနေလို့ရလူလည်းဖြစ်တယ်ဖျားလည်းဖြစ်တယ်ယေရှုခရစ်ဒီလ
ူလည်းဖြစ်တယ်ဘုရားလည်းဖြစ်တယ်ယေရှုခရစ်ဖြစ်တဲ့အတိုင်းဖြစ်နိုင်စွာရှိတယ်လူထဲမှာ Men have the ability to become like Jesus Christ ဖယားရဲ့ဖယားနှစ်တက်ဖယားနှစ်တက်ကြီးနှစ်တက်ယေရှုခရစ်ရဲ့အတ္တဘဝတိုင်းအဖြစ်တော်အတိုင်းလူသည်ဖြစ်နိုင်လားဖြစ်နိုင်တယ်ဖြစ်နိုင်လားဖြစ်နိုင်တယ်ဖြစ်နိုင်လားဖြစ်နိုင်တယ်ဖြစ်နိုင်ဖြစ်နိုင်ခြင်းကြောင့်ဖယားကနော် God sees the end from the beginning ဖယားကအဆုံးပန်းနိုင်ကိုအစကရမြင်တယ်God declared the end from the beginning. ဖျားဒီခင်ဒီလူရဲ့ဤမလူအတွက်ဤမှန်းချက်ပန်းနိုင်ကိုအစခရဲကကြိုပြောတာလူဒီတနေ့ဘယ်လိုဖြစ်လာမင်းဆိုတာဖျားကြိုမြင်လားမြင်လူကိုဘယ်လိုဖြစ်စေမယ်လို့ဖျားကြိုပြောလားကြိုပြောတယ်ခုနပြောတဲ့ဒီကားတိုင်းမတိုင်ခင်တော့ကဖယားဒီ God is God ဖယားနဲ့လူကဘယ်လိုဖြစ်တယ် God is God man is man ဖယားကဖယားလူကလူပဲအဲ့ဒါကြောင့်မလို့အဲ့ဒီလိုယုံတဲ့လူတွေကဘယ်လိုဖြစ်တယ်သိလားလူကလူပဲအပြစ်လုံးမြေမှာပေါ်လူကလူပဲမှားမှာပေါ်လူကလူပဲတင်ခါရပဲပေါ်ဆိုပြီးတော့အနတ္တဒုက္ခအနိစ္စသင်္ခါရရနေပဲနေတဲ့လူတွေအများကြီးရှိတယ်မဟုတ်လားအဲ့ဒီလိုနေရင်ဓမ္မဟောင်းဖြစ်တယ်မှားတယ်အခုဒီဘက်ရောက်သွားတဲ့အခါကျတော့ဖျားစီမံကိန်းဆွဲတာနော်ကားတိုင်းဒီဘက်ရောက်တဲ့အခါကျတော့ You in Christ Christ in you so You in Christ Christ in youYou in Christ, Christ in you. You in Christ, Christ in you. You in God, God in you. You in God, God in you. အဲ့ဒါယေရှုခရစ်တည်ခြင်းကပြန်ရှင်တဲ့နေ့တရက်ထဲမှာပဲအဲ့ဒီအတိုင်းဖြစ်သွား You in God, God in you ဟာအဲ့ဒီနေ့မှာဖြစ်သွားတယ်။သင်ယုံပြီးမှဖြစ်တလားဖြစ်နေတာကိုဘုရားယုံခိုင်းတာဖြစ်နေရတယ်တင်ယုံလို့ဖြစ်တာလားမဟုတ်ဘူးတင်ယုံလို့ဖြစ်တာလားမဟုတ်ဘူးတရားဟောဆရာပြောတယ်တင်ယုံမှဖြစ်မယ်လို့ဟောရင်မှားတယ်တင်ယုံလို့ဖြစ်တာမဟုတ်ဘူးတင်ကျင့်လို့ဖြစ်တာလည်းမဟုတ်ဘူးတင်ကျမ်းစာယွန့်ရင်လည်းမဖြစ်နိုင်ဘူးစာလံကျမ်းဘာကျမ်းလည်းဖြစ်အခောက်တရားတစ်ထောင်ယွတ်တယ်တင်မဖြစ်နိုင်ဘူးအကျင့်တသိမ့်တန်းယုံလည်းတင်မဖြစ်နိုင်ဘူးဖယားတခင်လုတ်ပြီးပြီးသွားပြီဘယ်တော့ကြာပြီတယ်လုတ်ပြီးပြီတာ2000နှစ်2000ရှိပြီဖယားလုတ်ပြီးပြီးသွားတာနှစ်2000ရှိအဲ့ဒီတော့ကားတိုင်ဟိုဘက်တော့က God is God man is man ကားတိုင်ဒီဘက်လည်းရော God and man union become one ကားတိုင်ဒီဘက်ရောက်တော့ God and man become one ဖြစ်သွားပြီအဲ့ဒီ God and man become one ဖြစ်သွားတဲ့အခါမှာအဲ့ဒီလက်ခံပြီးတော့နေတိုင်းနိုင်တိုင်းမိနစ်တိုင်းနေတိုင်းနိုင်တိုင်းမိနစ်တိုင်းဖယားရဲ့ divine life နဲ့ nature ကဖယားရဲ့အသက်နဲ့တဘောတဘာဝကလူရဲ့ဝိညာဉ်စိတ်ခန္ဓာ၃ပိုင်းထဲမှာနေတိုင်းနေတိုင်းနေတိုင်းပြည့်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  saturated ဖြစ်ရင်အဲ့ဒီဝိညာဉ်စိတ်ခန္ဓာကိုယ်ကယေရှုခရစ်ဖြစ်နေတဲ့အတိုင်းဖြစ်သွားအဲ့ဒါဖျားလုပ်နေတဲ့လုပ်ပဲအဲ့တော့နော်ဒီအခုဒီမှာပုံဆွဲထားတဲ့၅ခုက divine love လို့ခေါ်တယ်ဘယ်လိုလဲ divine love
divine love. Any divine love, so that Paya ye chichimita. Bale? Paya ye chichimita, benemule. Mamu. Nabati. Unconditional love. Babe pipi. Tingu chitte. Babe pipi. Tingu chitte. Chitte. Gabi meno. Payapio sakati chanato. Machi. I love you. I love you. But I don't like you. I don't like you. Era tiu kalaki chinkachin alumu piora. Uda bada Hindu Muslim alumu. Baptist, Methodist, AG. Brethren, alungu? Piora. Alungu, piora. Kain kena alungu, piora. I love you, but I don't like you. Hola? Okay. Eda, kain kena dangu, piora. Bata dangu, piora. Lumio dangu, piora. Betu kau ne, piora. Betu kau ne, piora. Betu ma, betu ma, ma kau. Betu ma, ma, ma. Every Batu Mamma Kong, Batu Mamma Mande, you who be Pia Chin. Dabby may Pia Pio, I don't like you, Sura. Di Osa go, Pia the King Ga. Di say your Kanda go, your Pia Chichin Nam, your net, saturated precision. Eda so ye, Di Lu, young Len and the Lu, Di Becca Lua. Go up here to Chandu, but young Len. Go ye chichin jump hulu beyond lay my lap. Go take any piae chichin jump hulu beyond it. Go take any piae chichin meta hulu kansa ya lu beyond lay toada ku pepia lucene. Edo piaga, ne dine nine dine minute dine, general yaw dine boo dini apian tony. Edo nabate. General, yao dango piadikin, but mau zon chitta, huh? Babe pibi chitte. Unconditional love. Babe pibi chitte, hola? Eri chichimita, ne ligu general kansa midane, misa midane, born again chitwa. Hey, piao chipala, quinobala, nam gong, na apishia dane, mau pia quinobala. Anyhow, Kansala than a Kuba Pietuare. Born again, Pierre. Born again, Pitta near Sapia Chichimita Bianguaro. Unconditional love name, Pia Sachin in Amhoda. Pia Father's love name, actually. Father's love name, unconditional love. Along Quacha. And our father's love got Pedro Biore, so Matangama. Be perfect. As I am perfect. Would you be all right? Pay up your head. Would you be all right? Pay up your head. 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 Be perfect as I am perfect. Be holy as I am holy. So? Be holy as I am holy. Nadi, tan shin de gedo. ตันชินหลอตันชินหลอนาดีส่งเลนเกดุนาดีส่งเลนเกดุส่งเลนหลอพญาหาจับพี่ดิพญาเยจับพี่จินอตันติงติงกูจับพี่สิจินเลยโซพญาจับพี่ติงกูประตูเนี่ยเวตุสิจินตะเลพญาอภาพญาเนี่ยเวตุสิจินเลย But you never do see in the lake. A papi, I never do see in it. But below tea do see in it. A pie, Japi, Jin, and Tiny. So, below tea do see in the lake. A papi, I yet Japi, Jin, and Tiny. So, Eddie Parker. A mean zombling bomb, ma. Payin left it. Payan left it, payin left it. Edo Eddie Payin, my nine and sheet. Eddie Payin, my nine and sheet.
အကြီးကြီးပဲအကြီးကြီးအကြီးကြီးပဲအလွန်အလွန်ကြီးတဲ့နိုင်ငံရှိတယ်အဖဖျားမာရောတားတွေအများကြီးရှိတာရှိတယ်ဂတိဂတိဂတိပေါင်းများစွာရှိတယ်သူဖန်ဆင်းထားတဲ့ကောင်းရင်တမန်တွေရောဂတိဂတိဂတိပေါင်းများစွာရှိတယ်အဲ့ဒီဖျားရဲ့တားတွေရောကောင်းကင်တမန်တွေဂတိဂတိပေါင်းများစွာကိုအုပ်ချုပ်မဲ့ဘယင်ကြီးအများကြီးအများကြီးလိုအပ်တယ်ဘယင်ကြီးနော်ဘယင်ဖြစ်ဖို့အဖရဲ့လက်ရတော်ဘက်မှာရှိတဲ့အမြင့်ဆုံးပလင်ပေါ်မှာတာဥဖြစ်တဲ့ခရစ်တော်ထိုင်တဲ့ပလင်ပေါ်မှာကိုယ်ကိုယ်လည်းထိုင်ခွင့်ပေးတယ်ဟုတ်လားဟုတ်တယ်ဘာအနေနဲ့ထိုင်ရမှာဘယင်ဘာအနေနဲ့ထိုင်ရမှာလဲဘယင်ဒီမှာဘာအနေနဲ့ထိုင်ဖို့လဲဘယင်ဘယင်ဖြစ်မဲ့လူပဲထိုင်ခွင့်ရှိတာတာမန်တာမန်မျိုးထိုင်ခွင့်မရှိဘူးဘယင်အကြီးချင်းမရှိထိုင်လို့မရအဲ့ထိုင်ကုန်ဖရားရဲ့ဖုံးတကူနဲ့ပြည့်တဲ့လူဖြစ်မှအဖရဲ့ကြက်ပြည့်ခြင်းအတိုင်းကြက်ပြည့်တဲ့လူဖြစ်မှအဲ့ဒီမှာထိုင်ခွင့်ရနောက်တနည်းနဲ့ပြောမယ်ဗျာလေးကြမ်းမှာOvercome ဖြစ်တဲ့လူပဲထိုင်ခွင့်ရှိတယ်ဆို Overcome ဖြစ်တဲ့လူပဲထိုင်ခွင့်ရှိတယ်ကလင်ပေါ်မှာဘသူပဲထိုင်ခွင့်ရှိတယ်လေ Overcome ဖြစ်တဲ့လူပဲ Overcome ဖြစ်တဲ့လူပဲထိုင်ခွင့်ရှိတယ်ဒီလိုဆိုရင်တင့်ကိုဖျားပါဖြစ်စေခြင်းနဲ့ Overcome ဖြစ်စေတယ်တင့်ကိုဖျားပါဖြစ်စေခြင်းနဲ့လေ Overcome ဖြစ်စေတယ်တင့်ကိုဖျားပါဖြစ်စေခြင်းနဲ့လေ Overcome ဖြစ်စေတယ်တင့် Overcome ဖြစ်ရင်ဒီမှာထိုင်ခရစ်တော်နဲ့အတူထိုင်ခွင့်ရမယ်ပြီးရင်ထာဝရဘယင်တကဘယင်နဲ့အတူတွဲဖက်ဘယင်ကိုထာဝရလို့ဖြစ်နေအုပ်ဆိုးခွင့်ပေးမှာဖရာရဲ့နိုင်ငံတော်အဲ့တော့ဒါအဖရဲ့စီမံကိန်း plan of god အဖရဲ့အလိုတော်အဖရဲ့ purpose အဖရဲ့ရည်ရွယ်ချက်အဖရဲ့အလိုတော်အဖရဲ့စီမံကိန်းကဒီတိုင်းဆွဲထားတဲ့တုတ္တာကိုဘယ်မှာထိုင်စေခြင်းနဲ့ပြောပလင်ပေါ်ကိုရောက်ပြန်ရပါခရစ်တော်ထိုင်တဲ့ပလင်အဖရဲ့လက်ရတော်ဘဲမှာရှိတဲ့ခရစ်တော်ထိုင်တဲ့ပလင်အဲ့ဒါအဖရဲ့ချစ်ခြင်းမေတ္တာအဖရဲ့ချစ်ခြင်းမေတ္တာအဖရဲ့စေတနာအဖရဲ့စေတနာအဖရဲ့အလိုတော်အဖရဲ့ရည်ရွယ်ချက်အဖရဲ့စီမံကိန်းကဒီတိုင်းဆွဲထားတာဒီတိုင်းဆွဲထားတာအဖရဲ့ချစ်ခြင်းနဲ့คุณน่ะตาขอดิ unconditional love ดูล่ะดูลงว่าลงว่าไม่ดูกู unconditional love จะรอเต็นดีลําเบ้แลนี่แลติ่งกูฉิบไปเลยโปยบีบีนี่ homeless ဖြစ်ပြီးတော့ခါတဲ့ဒီလိုตั้วနေလဲฉิดาเบ้ล่ะฉิดาเบ้ฉิดาเบ้นี่มันเนี่ยเบลูเบ้ဖြစ်ๆฉิดနေมาเบ้ that we make father's love จะรอเต็นดี homeless ဖြစ်ပြီးတော့ปอกยะနေရာမှာတော့တောင်းလိုက်ကိုအိမ်တော့တောင်းလိုက်ငါ့ကိုနည်းနည်းပတ်စံချေးပါဦးတော့ငါပတ်စံချေးပါဦးရှောက်လုံနေရင်အဖရဲ့ချစ်ချင်းကအဲ့ဒါကြိုက်လားမကြိုက်ဘူးမကြိုက်တော့ဟေပြဲစနစ်မှာပျော်ပြီပြီချစ်တော်မူသောအဖကြီးတားကိုပါဖြစ်တတ်တယ်ဆုံးမှတ်တတ်တယ်ဟေးအဖရဲ့ချစ်ချင်းကဘယ်လိုလဲပြောဆုံးမှတ်တယ်တားကိုဆုံးမှတ်တယ်တို့တားကိုဆုံးမှတ်တတ်တယ်အဖြစ်လေဆိုတော့အဖရဲ့ရည်ရွယ်ချက်အလိုတော်အတိုင်းတင်မနေရင်အဖကြိုက်လားမကြိုက်ဘူးမကြိုက်ဘူးအဲ့ဒါအဖရဲ့ချစ်ချင်းမေတ္တာပဲအဖရဲ့ချစ်ချင်းမေတ္တာဒီတခြားချစ်ချင်းနဲ့တူလားတူလုံးဝလုံးဝမတူပါဘူးအဲ့တော့ဒီနေ့ခရိယန်ဒီအဖရဲ့ချစ်ချင်းမေတ္တာကိုမခံစားခြင်းဘူးမခံစားတတ်ဘူးဘာကြောင့်လဲဆိုရင်သူကunconditional love နဲ့ပဲချိနတ်တယ်။ဘာကြောင့်လဲဆိုရင်ယေရှုတော်ကနော်ဖခင်သားဖြစ်ပြီးဘာအပြစ်လို့လို့ငရဲလည်းမကြတော့ဘာအပြစ်လို့လို့ငါလည်းမခံရတော့ဘာအပြစ်လို့လို့ငါရိတ်စရာလည်းမရှိတော့ဘူး။ယေရှုတော်ကဖခင်ယေရှုတော်ကတိတ်ကြီးတာပဲဆိုပြီးတော့ဒီတိုင်းတရားဟောဒီတိုင်းတတ်တည်ခံဒီတိုင်းချိနတ်နေတဲ့ခရိယန်ရှိလားရှိတယ်။အဲ့တော့အဲ့ဒီခရိယန်ကလေအယက်တမဘုရားလည်းမပြတ်စေမူရစေဘွားလည်းမပြတ်အကျင့်စရိတမကောင်းတာလည်း
Yeah. ตะค้ามันเป็ดတော့บาจอกนี่unconditional love เนี่ยจีนะจีนะดินี่ม้าสวาตอคริยันนี่ดีใต้เนี่ยจีนะอภะเยฉิชิมิตตาหาบลောက်ตองตุตากูอภะเยไนงานดองมาอุชุพุอภะเยปัญญาพ้องตะกูเนี่ยปี้สีจินนี่อภะเยอมวยกูยะสีจินเนี่ยสรากูခရိယံတွေကမတိဘူးအဖရဲ့ချစ်ချင်းကိုမခံစားရတဲ့အခါကျတော့တားရဲ့အစင်ကိုမရောက်အမွေခံတားအစင်ကိုမရောက်အဲ့ဒီတနေ့ကြမှာကျွန်တော်ကိုယ်တိုင်မှားခဲ့ဘာကြောင့်လဲဆိုအမှားတဲ့ကျွန်တော်မွေးလာတော့ဟေးဖယားကိုအစီခံရမယ်ဖယားကိုအစီခံရမယ်ဆိုတော့ကျွန်တော် born again နဲ့ဖြစ်ရောဖယားကိုအစီခံလိုက်တာအစီခံလိုက်တာအစီခံလိုက်တာ10နှစ်15နှစ်20ကြာသွားဟာပင်ပန်းလိုက်တာပင်ပန်းလိုက်တာပင်ပန်းလိုက်တာဆိုတာကျွန်တော်ဒီတရက်ကိုတနိုင်တိုင်းမှအောင်တပတ်ကိုတရက်ဥပုံမဆောင်နိုင်ဘူးတနှစ်ကိုတရက်ဥပုံမဆောင်နိုင်ဘူးဒါနဲ့ကျွန်တော်စင်ကာပူရောက်สิงคโปร์ยောက်တော့ดิสิงคโปร์มาจนเราเสียดาရှိတယ်လူတွေပြောတယ်ဟာสิงคโปร์มาတဲ့အခုဒီမှာมิชชันนารีလာလုပ်တယ်လူတွေအများကြီးရှိတယ်သူတို့ဟာတဲ့ဟိုจูบิลี่7 separately คนนึงมาตะนิดลงอุปုတ်ส่องตะนิดปัดลงอุปုတ်ส่องသူတို့อ่ะ6นิดအမှုတော်ส่องပြီးตัวတတ်တမှ20ရောက်ကောတရားလည်းမဟောတော့ကျန်စာလည်းမတင်တော့သူတို့ကဖျားနေပဲငွေလျော်နေတော့တနှစ်ပတ်လုံးငွေလျော်ငွေလျော်လည်းပြီးတော့သူတို့အတက်တာအရာပြောင်းလဲသွားတယ်တတိခန္ဓာလေးအကြီးအကျယ်တတိခန္ဓာတအားပြောင်းလဲသွားတယ်သူတို့ဟာဖျားနေပဲအခုမှပဲကြီးတွေ့ပြီးတော့လေနှစ်ပေါင်း20အစိတ်အမှုတော်ဆောင်ခဲ့တာပင်ပန်းခဲ့တယ်စိတ်ညစ်ခဲ့တယ်စိတ်ဆင်းရဲခဲ့တယ်ဒါပေမဲ့တနှစ်ပတ်လုံးဥပုပ်ဆောင်တဲ့အခါကျမှဖယားနဲ့ဖက်မိတော့အဲ့တော့ကျွန်တော်တို့တို့ကပြန်တက်တည်ခံတယ်ဟာလိုချင်တာပေါ့ဒါပေမဲ့ကျွန်တော်တရက်မှမအားပဲရောက်ကုန်မှာတအားလုံများတယ်နောက်3လလကျတော့ကျွန်တော်စင်ကာပူတစ်ခေါက်ရောက်သွားပြန်ရောက်သွားရင်သူတို့ကကျွန်တော်ထပ်ပြောပြန်ဥပုပ်ဆောင်ပါတယ်တစ်နှစ်ပတ်လုံးဥပုပ်ဆောင်အတနှစ်ပတ်လုံးဥပုပ်မပြောနေကျွန်တော်တစ်နှစ်မှတစ်ရက်တောင်ဥပုပ်ကျွန်တော်မဆောင်နိုင်ဘူးမအားရတလောက်ကမအားရဒါပေမဲ့တတိယတစ်ချိန်ရောက်တော့ထပ်ပြောပြန်သူတို့ကတကယ်ကျွန်တော်ကိုစိတ်နာရှိမေတ္တာရှိအဲ့တော့ကျွန်တော်ပြောရင်ရနိုင်ရင်တော့လိုချင်တာပေါ့ဒါပေမဲ့ကျွန်တော်ကမလုပ်ရင်ဘယ်လိုရမလဲဘယ်လိုမှမဖြစ်ဘူးအဲ့တော့ကျွန်တော်ကြီးသူတို့ခဏခဏပြောတော့ကျွန်တော်စိတ်ထဲမှာဥပုပ်ဆောင်ရင်ကောင်းပါပဲဥပုပ်ဆောင်ရင်ကောင်းပါပဲဆောင်လို့ရရင်ကောင်းပါပဲဆောင်လို့ရရင်ကောင်းပါပဲဘယ်လိုနည်းနဲ့ဥပုပ်ဆောင်လို့ရမလဲဘယ်လိုနည်းနဲ့ဥပုပ်ဆောင်လို့ရမလဲဆိုအဲ့ဒါနဲ့ကျွန်တော်ဖတ်စုအကြောင်းပေါ်လာ။နံပါတ်1အကြောင်းပါ။အေးအခုစံစာကိုတုပ်ထုံဗာလဲဆိုစာလုံးပေါင်းနေဖတ်ပြီးတော့ပြင်ပေးရမယ်။လုတ်ပေးနေမှာ။အဲ့တော့သူတို့တိုက်ရိုက်ထားတယ်အစမတိလို့တိုက်ရိုက်ထားတယ်အဲ့တော့အမှားတွေများပြီနောက်မှသူတို့ကအင်တာနက်မှာရှိတယ်ဆိုတာတိတော့သူတို့ကဒေါင်းလုဒ်လုပ်ပြီးတော့အဲ့ဒီထဲရဟာကိုပြန်ဖတ်ခိုင်းတယ်ဘာဖြစ်လို့ဆိုရင်စံစာကိုအခုအစ်စ်ပြန်ရိုက်ချင်တယ်ဟာစံစာကိုတော့အရေးကြီးတယ်ဟာဆိုတော့ကျွန်တော်ခိုင်းတော့ကျွန်တော်ကောင်းပြီကျွန်တော်လုပ်နေဆိုရှစ်လကြာတယ်ကျွန်တော်စံစာတော့ဖတ်ပြီးဖတ်ပြီးတော့ကဘာဦးကျန်းနေပြတဲ့စံ၃ခေါက်ပြီးသွားတယ်အဲ့ဒီဟာလည်းပြီးရော
chano zeta yaku de ti. Yane ne shi doa yu. Sen ne shi doa yu. Sen ne seta ne shi doa yu. Chano yanku bian mi yao dao. Hey doa. Aku ma turu piore upo sura. Aku ma chano ha upo uguen doara. ลุงมุยเอาเลยบาตาเยเอาเลยวิญญ์เยเอาเลยบาตะคูมันไม่ใช่หรอกไอ้ดอกตะเยตะเยปะตูเน่เวอฉิ่งกုံเลยพยาเนี่ยพยาเน่เวอฉิ่งกုံเนาะบาลุงมุยเอาไม่ใช่หรอก จนอะเต็นอะเต็นดออะเต็นดอจี้เดลงไม่ใช่หรอกไอ้ดอเบลูผิดตัวได้เลยสรุปเบลูผิดနိုင်ပါမလဲဥပုပ်ဆောင်เบลูผิดနိုင်ပါရရင်တော့ကောင်းတာပေါ့အဲ့ဒါနဲ့ရရင်တော့ကောင်းတာပဲလို့ရရင်တော့ကောင်းမှာပဲဘယ်လိုလုပ်ရနိုင်ပါမလဲဘယ်လိုလုပ်ရနိုင်ပါမလဲဆိုတော့အခုနောက်ဆုံးကြတော့ ဖျားတိခင်ပြင်ဆင်ပေးတဲ့အခါမှာရပါတယ်အဲ့တော့ကျွန်တော်ကအခုအတင်းတော်ကြည့်ရှုလေလုံးမှာမရှိတော့ဘမတပြီလုံးဆိုရင်တမြုပ်ပြီးတမြုပ်တမြုပ်ပြီးတမြုပ်ပြီးနေတခုပြီးတခုပြေးလွားနေရတယ်အခုမရှိတော့ဟဲ့လား เอออคุพยาธิคินเนี่ยเป็นอฉิ่งปิณีย่อญาพยาเนี่ยเป็นตะปัดมา9เยลงๆอ่ะอุปุพพิหุล่ะเอ้อล่ะสุอังกฤษหลู rest in Christ ขอบาเล rest in Christ สุราดีเนี่ยมา ခရစ်တော်နဲ့အမြဲတမ်းနေမှ rest in Christ လို့ခေါ်တယ်ဒီပုံမှာနော်အမြဲတမ်းခရစ်တော်၌နေရင်အဲ့ဒါ rest in Christ ပဲအချိန်ပြည့် every day နေ့တိုင်းမိုးလင်းကမိုးချုပ်မိုးချုပ်ကမိုးလင်းဒီမှာပဲနေရင်အဲ့ဒါ rest in Christ ပဲအဲ့တော့ ကိုယ့်ရဲ့ဝိညာဉ်စိတ်ခန္ဓာကိုယ်ကနေဘယ်သူပဲအလုပ်လုပ်တယ်ခရစ်တော်အလုပ်လုပ်တယ်ဘယ်သူအလုပ်လုပ်တယ်ခရစ်တော်အလုပ်လုပ်တယ်တနည်းအားဖြင့်ပြောမယ်ကိုယ်မျက်စိကနေသူတစ်ပါးကိုခရစ်တော်ကချစ်ချင်းမေတ္တာနဲ့ကြည့်ကိုယ်နားကနေခရစ်တော်က သူတို့ဘာရဲ့စိတ်ပြည့်ညင်းယူခြင်းကိုခရစ်တော်နားထောင်တယ်ကိုချီတော့ကနေဖျားကိုတန်တဆံတော်သူစီကိုခရစ်တော်ကတွားတယ်ကိုလက်ကနေလက်အာမတန်တဲ့လူမလုတ်တတ်တဲ့မလုံနိုင်တဲ့လူကိုခရစ်တော်ကကိုလက်ကနေကူညီ ဘာမှစကားမပြောတတ်မဆိုတတ်တဲ့လူကိုအတွက်ခရစ်တော်ကကျွန်တော်ရဲ့နှုတ်ရှာကနေစကားပြောတယ်ကျွန်တော်ရဲ့အတွေးကနေခရစ်တော်ကကောင်းကင်အဖကိုစင်စားတတိယကျွန်တော်ရဲ့စိတ်နှလုံးထဲကနေခရစ်တော်ကအခြားသူတစ်ပါးကိုချစ်တနာနေခြင်းဖြစ်တယ် ခရစ်တော်ကကျွန်တော်ရဲ့ဝိညာဉ်စိတ်ခန္ဓာကနေသူအသက်ရှင်နေခြင်းဖြစ်တယ်။ငါဒီမရှင်တော့ပါဘူး။ဂလာတိနဲ့ဆရာပြောတယ်။ငါဒီရှင်ငါရှင်နေတာမဟုတ်ဟိုလူကိုငါတနာနေတာမဟုတ်ဟိုလူကိုငါချစ်နေတာမဟုတ်ဟိုလူကိုငါပြောနေတာမဟုတ် အဲ့ဒီကနေခရစ်တော်အသက်ရှင်နေခြင်းဖြစ်နေအဲ့တော့ဒီကနေဖျားရဲ့ divine love မြန်မြန်စီးထွက်ရင်
ဒီကနေ divine life ဖရာရဲ့အသက်မြန်မြန်စီးဝင်တယ်အဲ့တော့ဖရာကကိုယ့်ရဲ့ဝိညာဉ်စိတ်ခန္ဓာကိုတုံးချင်တာဟာလူမျိုးတကအတွက်ဖြစ်တယ်ဖရာမတိတော့သူအတွက်ဖြစ်တယ်လူမျိုးတိုင်းအတွက်ဖြစ်တယ်ကိုယ့်ရဲ့ဝိညာဉ်စိတ်ခန္ဓာကိုဘုရားသခင်ကတုံးတာဒါကြောင့်လေဆိုဒီကပပေါ်မှာရှိရှိသမျှလူတွေကစာငတ်နေတာဟာချစ်ချင်းမေတ္တာဖြစ်လူတိုင်းလူတိုင်းလိုချင်စာငတ်နေတာချစ်ချင်းမေတ္တာဖြစ်တယ်ဒါပေမဲ့သူတို့ကလူရဲ့ချစ်ချင်းကိုလိုက်ရှာနေတာငါလူမျိုးအခုလူမျိုးတူတွေတော်တော်စုတယ်။ဘာဖြစ်လဲဆိုရင်လူမျိုးတူရှိရင်ငါလည်းသူ့ကိုချစ်သူလည်းငါ့ကိုချစ်ဟုတ်လားအဲ့တော့လူမျိုးချင်းတူမှပဲသူတို့ကချစ်ချင်းမေတ္တာခံစားရမယ်လို့ထင်တာဟုတ်ဒါကြောင့်မို့လို့အဲ့ဒီမှာသွားရှာတာတမျိုးအဲ့တော့ကဘာပေါ်မှာလူတွေကအဲ့ဒီချစ်ချင်းရနိုင်မဲ့နေရာခံစားရမယ့်နေရာကိုပဲလိုက်ရှာနေအခုအတင်းဖွက်တည်ရှာပြီးတော့နေတာအဲ့ဒီဟာအတွက်ပဲရှာနေတာဖယားတခင်ကသူတို့ကိုသူတို့လိုအပ်တဲ့ချစ်ချင်းငါမျိုးဖယားတခင်ကချစ်တယ်ဆိုတာကိုခံစားရတယ်လူရှာတယ်အဲ့တော့ဒီနေ့ကျတော့ကျွန်တော်ကဖယားငါ့ကိုအဖရဲ့ချစ်ချင်းနဲ့ငါ့ကိုချစ်ပါလားအဖရဲ့ချစ်ချင်းနဲ့ငါ့ကိုချစ်ပါလားလို့ကျွန်တော်ကခံစားရတော့မှဖခင်အဖရဲ့တားပါလားငါအဖဖခင်ရဲ့တားပါလားလို့ဖြစ်သွားတော့တယ်အဲ့ဒီတော့မှကျွန်တော်မှန်မှန်သိကျွန်တော်ဘောနေကင်ဖြစ်တဲ့နေရာနေစားပြီးတော့နှစ်ပေါင်းအစိတ်30လုံးလုံးဟာနာဖရားရဲ့အစီခံနာဖရားရဲ့အစီခံလုပ်နေတာနာဖရားရဲ့ကြုံလုပ်နေတာဖရားရဲ့ကြုံဖြစ်မှဖရားရဲ့ကြုံဖြစ်မှဖရားရဲ့ကြုံလုပ်မှကောင်းချီးရမယ်လို့ထင်တာဘယ်ဟုတ်မလဲဖရားဟာကြုံမလို့ခြင်းအစီခံလည်းမလို့ခြင်းကောင်းကင်ပေါ်မှာဖရားတခင်ရဲ့အစီခံဂတိဂတိဂတိပေါ့များစွာရှိဖယားတခင်လိုချင်တာအမွေခံပဲလိုချင်တယ်အမွေခံတာပဲလိုချင်တာဒါပေမဲ့ကျွန်တော်ကမသိဘူးတနေ့ကျမှဖယားဟာငါ့ကို Father's love အဖရဲ့ချစ်ခြင်းနဲ့ငါ့ကိုချစ်ပါလားချစ်ပါလားချစ်ပါလားလို့လက်ပေါင်းများစွာခံစားရပြီးမှလက်ဆက်တော်ငါဖယားသားပဲငါဖျားသားကိုဖျားသားလို့မရှင်ပဲနဲ့အစီခံလို့ရှင်းနေတာကိုငါမှားနေပြီဆိုတာတိသွားတယ်ကိုမှားမှန်းတိတော်မှဗမာတပြည်လုံးပါမှားနေမယ်ဆိုတာတိသွားတယ်ဘာဖြစ်လို့လဲဆိုကျွန်တော်ဗမာတပြည်လုံးမှာကျွန်တော်ဖျားအစီခံလို့ရမယ်ပဲကြာဘူးတော့ဖျားသားဖြစ်ဖို့ဖျားရဲ့ချစ်ချင်းမေတ္တာအဖရဲ့ချစ်ချင်းမေတ္တာခံစားဖို့လိုတယ်ဆိုတာတခါမှမကြာဘူးဒါကြောင့်မလို့ကျွန်တော်မှားခဲ့တာเนี่ยตรงเสร็จแล้วจ๋าตัวแกเอ้อတော့พญาทခင်ก็ปู่กู Father's love เนี่ยฉิ่นนี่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 ติ่งกูตาอะผิดไปเนี่ยเนี่ยเนี่ยตาอะผิดไปหลูจินเนี่ยตาอะผิดไปหลูจินเนี่ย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 จ่นลุกนี่ล่ะไม่หลูจินแกအဲ့တော့ father's love ကိုခံစားရမှကိုဖျားသားဖြစ်သွားတာ။ဂျန်စာတီလို့ဖျားသားဖြစ်တာမဟုတ်ဘူး။ဂျန်စာရွတ်လို့ဖျားသားဖြစ်တာမဟုတ်ဘူး။ဂျန်စာရွတ်ခြင်းအားဖြင့်ဖျားသားဖြစ်တာမဟုတ်ဘူး။ father's love ကိုခံစားပြီးတော့relationship အင်္ဂလိပ်လိုစကားလုံးကကောင်းတယ် relationship ကအဖနဲ့တာဆက်ဆံတဲ့ပုံစံနဲ့ပဲဆက်ဆံတယ်
အဖနဲ့တာဆက်ဆံတယ်လို့ဆိုရင်ထိုင်ပြီးစကားပြောလဲရတယ်ပက်လက်လှန်အိတ်စကားပြောလဲရတယ်လမ်းလျှောက်သွားပြီးတော့စကားပြောလဲရတယ်တနည်းအားမသွားပြီးတော့မှဒူးထောက်ပြီးတော့မှလုံနေစရာမလိုဘာသာရေးလုံနေအတိုင်းလုံစရာမလိုတော့relationship နဲ့အသက်ရှင်တာကိုဖခင်ကောင်းကင်ဖတ်ချက် relationship ကိုပဲဖခင်ခင်ကြိုက်တယ် religion နဲ့အသက်ရှင်တာဖခင်မကြိုက်အဲ့တော့ကျွန်တော်အသက်တာအဖရဲ့ချစ်ချင်းမေတ္တာခံစားပြီးတဲ့အခါမှာကျွန်တော်နောက်တစ်ဆင့်ပြောင်းလဲသွားတယ်ပြောင်းလဲသွားอยู่မကကျွန်တော်လေးခလေးကြီးစိတ်မရှိဘူးခလေးကြီးအယမ်းစူတာပဲမျက်စိကလည်းရှုပ်နေတာပဲဟိုပြေးဒီပြေးနေခလေးနဲ့ဆိုကျွန်တော်စိတ်ကူမရှိဘူးဒါပေမဲ့လေအဲ့ဒီ father's love ကျွန်တော်ခံစားပြီးတဲ့အခါမှာကျွန်တော်ကလေးတွေကလေးတွေကကျွန်တော်ကိုကြည့်ကြတဲ့ကမတူတော့ကျွန်တော်အလုပ်သိပ်များတော့ဒီကလေးတွေကိုကျွန်တော်သွားအချိန်မပေးအောင်ထိုင်းမှာကျွန်တော်အိမ်ရှိတဲ့ကလေးတွေကိုထားကလေးတွေကလေကစားနေတူပတ်အဲ့တော့ကျွန်တော်အပြန်ကြီးဝင်လာပြီးရင်ကျွန်တော်ထိုင်ကုန်လည်းမရှိဘူးစပွဲလည်းမရှိဘူးဒီအောက်မှာပဲကျွန်တော်ကောင်းဦးယူပြီးတော့ကျွန်တော်စာရေးခလေးတွေကအဝေးမှနေတယ်နော်သူတို့ကလေကျွန်တော်ဝင်လာခလေးကဒီလိုကြည့်ကျွန်တော်အဲ့ရမှာစာရေးနေလည်းပဲဟိုမှာဒန်းစီနေတယ်နော်ဒါပေမဲ့မျက်လုံးကကျွန်တော်ပဲကြည့်လုံးဝသူမျက်လုံးကလေမခွာတော့ကျွန်တော်အဲ့မှာပဲလုံနေအဲ့တော့ကလေးတွေအတွက်တယောက်ကချက်ပြုတ်နေတယ်ကြံတယောက်ကအဝတ်သွားလျှော်နေတယ်ချီးတွေပေးတာကိုတညာအလုံးချီးပတေးပေါက်ထားတာဆိုတော့အကုန်လုံးတန်ရှင်းလို့တော့ကလေးကြည့်တဲ့လူကြီးတွေတယောက်မှမအောင်ကျွန်တော်တယောက်ပဲစာရေးဒါနေ့စကားမပြောတတ်သေးဘူးတနည်းကြော်ကြော်လေးပဲလမ်းလျှောက်ကစားကလေးလေးကလာပြီးတော့ကျွန်တော်လက်ကိုဒီလိုလက်ညှိုးကနေဆွဲပြီးတော့မိဘကြောင့်ခေါ်ပါစကားမပြောတတ်ကျွန်တော်တည်ပြီးသူကစားစားချင်းပိုက်စားစကားမပြောတတ်အဲ့တော့ကျွန်တော်လက်လာဆွဲကျွန်တော်လိုက်ပါအဲ့တော့မီးဘိုကြောင်ရောက်တော့ကျွန်တော်ဖရဲတီးယူလိုက်ဖရဲတီးယူတော့ဟိုကကလေးရှိရောက်ဒီလိုတန်းစီထိုင်ဆိုတော့တယောက်ပြီးတယောက်ဖရဲတီးကျွေးတယ်အနီရောက်နေကုံသွားတဲ့အခါမှာကလေးတယောက်မှတော်ပြီလည်းမပြောဘူးအဲ့တော့ကျွန်တော်ဆက်ချစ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 ်အဖြူရောင်နေကျွေးတာအကုန်လုံးအဖြူရောင်ကျွေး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 တော့အဖြူရောင်ကကုံသွားပြီအစိမ်းရောင်ပဲကျန်တော့အခွန်ပဲကျန်တော့အဲ့မဲ့ကလေးတွေသူ့အလဲရောက်ဖို့ကလေးရှိရောက်ရှိတယ်မဟုတ်လားဒီတယောက်ပါစက်ထဲထဲပြီးဒီမှာ3-4ယောက်ထဲလိုက်ဟိုတယောက်ပါစက်ကုန်သွားပြီဆိုတော့တွေ့ရဒါပေမဲ့သူစောင့်နေတယ်အကုန်လုံးကုန်နေအထိပြီးမှဒီမှာကျွေးတာကျွန်ချစ်တယ်တအားချစ်တာပဲနောက်ဆုံးကျတော့အဖြူရောင်တော့မရှိတော့အစိမ်းရောင်ပဲကျန်အဲကျွန်တော်ကလေးတွေတယောက်မှစကားမပြောတော့ကျွန်တော်ပြတယ်ပါမရှိတော့ဘာလို့သူတို့ကသူတို့ထားပြန်မှာကျွန်တော်အဲ့ဒါလေးကိုကျွန်တော်ခံစားရတော့ကျွန်တော်တနာသွားတယ်ဒီခင်ဗျာအဖြူရောင်ကအရသာမှမရှိဘူးဒါပေမဲ့တော့တော်ပြီလို့မပြောအကုန်ကုန်စားအဲ့ဒီခလေးတွေကလေးကစားနေတခါမှရံမဖြစ်တနေ့လုံးတည့်ရမှမငို
တအားလိမ့်ပါဘယ်တော့မှမမို့အဲ့တော့ကျွန်တော်ထည့်ရနေဘုရားသခင်ကကျွန်တော် Father's love နဲ့ချစ်မှုကအဲ့ဒီကလေးတွေကကျွန်တော်စီကနေ Father's love ကိုပဲသူတို့လိုချင်တယ်ဒီကလေးတွေကကျွန်တော်စီက Father's love ပဲလိုချင်ဘာဖြစ်လဲဆိုမွေးကလေးကအဖေကိုတခါမှမတွေ့ဘူးလေဒီကလေးတွေကတခါမှသူတို့အဖအောင်မတွေ့ဘူးအဲ့မဲ့ပစကစကားတလုံးမှမတက်တည်တဲ့အတွက်ကြောင့်သူတို့မခေါ်တတ်ဘူးမခေါ်တတ်ပြီမင်းကျွန်တော်ကိုကြည်နေသူတို့မှလည်းတခါတည်းသူတို့ကိုခြီးစီခြင်းနဲ့ဖက်စီခြင်းတဲ့မဲ့ကျွန်တော်လည်းခြီးဖို့မအားဘူးဘာကြောင့်လဲဆိုကျွန်တော်ကစာဖတ်ရမယ်ဘာသာပြန်မယ်လှုပ်ရှားလို့များရှိတယ်အဲ့တော့လေကျွန်တော်အဲ့ဒီအိမ်ကလေးချီးစွန်တေးစွန်ကိုနန်းနေတာပဲကလေးတွေကများတော့တညလုံးချီပါတယ်ဒါပေမဲ့ကျွန်တော်အဲ့ဒီမှာပဲနေပြောရင်ကောင်းနေတဲ့များကြီးပဲတခြားအိမ်ချီးစွန်မနန်းတဲ့အိမ်ကျွန်တော်တော့နေရတယ်ဒါပေမဲ့ကျွန်တော်တည်တယ်ဒီကလေးတွေကကျွန်တော်ရှိရင်သူတို့စိတ်ထဲမှာ security peace ဟုတ်love ကိုခံစားကျွန်တော်ဘာမှလုပ်မပြပါဘူးကလေးတွေဒါပေမဲ့သူတို့ခံစားရအတိဘေကပါလဲဆိုအဲ့ဒီကလေးတွေကလိုအပ်နေတာက father's love လိုအပ်တယ်အဲ့တော့သူတို့ကကျွန်တော်စီကနေပြီးတော့မှကြည်ပြီးတော့မျောမျောမျောနေတာက father's love ကိုပဲမျောအဲ့တော့ကျွန်တော်ကြည့်ပြီးတော့ Father's love ဆိုတာအရေးကြီးပါလားနော် Father's love အဖြစ်ပျောက်တော့တာစိုးရတာနဲ့ပျောက်နေသွားတယ်ပျောက်တော့တာလူကောင်းမဟုတ်ဘူးစိတ်ကောင်းရှိတာမဟုတ်ဘူးလောဘတမန်အဖေမတည်ခင်တောင်မှ तू ကအမွှေးလိုခြင်းတဲ့ကောင်အဲ့ဒီမကောင်းတဲ့အကောင်ကပြောင်းလဲသွားတာ Father's love ကြောင့်ပြောင်းလဲတာဖြစ်တယ်။အာမင်။ဒါကြောင့်မလို့အဲ့ဒီ Father's love ရဲ့ခံစားရတဲ့လူဟုတ်ရင်အသက်တာပြောင်းလဲကိုပြောင်းလဲနေ။အာမင်။ဒါကြောင့်မလို့ဘုရားသခင်ကတင့်ကိုဘာပဲဖြစ်ဖြစ်ချစ်တယ်ဆိုတဲ့ချစ်ချင်းနဲ့အမြဲတမ်းချစ်တာမဟုတ်အဲ့ဒီချစ်ချင်းနဲ့ချစ်တာမဟုတ်ဘူးတင့်ကိုအခုကောင်းကင်အဖကဖာသစ်လပ်နဲ့ချစ်နေချင်းချစ်တယ်နောက်၃ခုကြက်နောက်နေ့ကြက်မှာဟလာခရစ်တော်အားဖြင့်ဘုရားသခင်ကခုဘရာဒါလီလပ်ဖရန်ဒီလပ်romantic love နဲ့ချစ်နေတဲ့ချစ်ချင်းလည်းပဲ unconditional love နဲ့ဝါချတယ်မတူဘူး unconditional love ရဲ့ goal ကတစ်ခုတင်ငရဲမကြစီချင်လို့တင်ငရဲမကြစီချင်လို့ unconditional love ရဲ့ goal ကတစ်ခု father's love ရဲ့ goal ကတဲ့ကိုဒီမှာထိုင်စီခြင်းအဖရဲ့လက်ရာတော့ပဲ့မှာရှိတယ်ပလင်ပေါ်မှာထိုင်စီခြင်း Father's love ရဲ့ goal က Crypto ရဲ့ love ရဲ့ goal ကတတ်တတ်ခုဖြစ်သွားတယ်အဲ့တော့အဲ့ဒီ love ကိုသင်ခံစားရရင်သင်အတ္တမပြောင်းလဲဘဲကိုမနေနိုင်ဘူးဘာကြောင့်လဲဆိုရင်အဲ့ဒီ divine love မှာ power ရှိတယ်အသက်တာကိုပြောင်းလဲစီနိုင်တဲ့ power healing power ရှိတယ်။ဟုတ်ပြီနော်အဲ့တော့နောက်ရက်မှာအဲ့ဒီ love ကြံ၃မျိုးဆက်မယ်။နော် it is called healing no